အားလုံးပဲမင်္ဂလာပါခင်ဗျာမြမကုတ်စတိုရီ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့မုတ်ဆိုးဖိုးတေနှင့်သွေးဆုပ်သစ်ပင်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာကျွန်တော်မဲပြစ်နားတဲ့နေ့ဒီရက်မှာတော့ချောင်းမြခမောင်းတော်ရွာကျွန်တော်ရဲ့တငယ်ချင်းဝင်းနိုင်ရလဲကျွန်ုပ်ထံရောက်လာတယ်ဝင်းနိုင်နဲ့အတူတူလေအောင်ဖေးကလည်းပါလာတာတွေ့ရတာပေါ့အလားဝင်းနိုင်ရအဘာတွေငါ့ကိုများအပူကက်ဖို့ရောက်လာပြန်တာလဲအောင်ဖေးလာထိုင်လေကွာရင်းနေချမ်းတော့ကျွန်တော်ကလည်းဝင်းနိုင်ကိုစနောင်ရင်နဲ့အောင်ဖေးကိုပါတစ်ခါတည်းမိတ်နှုတ်ဆက်ပြီးတော့ဖိတ်ခေါ်လိုက်တာပေါ့ဝင်းနိုင်ကလည်းကျွန်ုပ်သူ့ကိုစနောင်တယ်ဆိုတာသဘောကျပြီးရှိတယ်လေမင်းအကြမ်းမြင်များရနေလားဖိုးတွေဟာအေးငါခုရောက်လာတာလဲမင်းစီကအကူညီတောင်းမလို့ကွာဟောလာပြန်ပြီဒီတစ်ခေါက်ပါအကူညီအောင်မလဲကွာမင်းတို့ရွာလူတွေပျောက်ပြန်ပြီလားအာမဟုတ်ပါဘူးကွာအခုအကူညီရတခုကွာအောင်ဖေးကမင်းစီမှာတပည့်ခံပြီးတော့မုတ်ဆိုးပညာသင်ကျင်တယ်အဲ့ဒါငါးနေတစ်ဆင့်မင်းကိုပြောပြပြီးအပူကက်နေတာကြပြီးကွာအဲ့ဒါကြောင့်လေအောင်ဖေးကိုမင်းတပည့်အဖြစ်လက်ခံဖို့လာပြောရတာဖိုးတွေတော်လိုက်ခေါ်တော့တာတော့တိတ်တော့မထူးဆန်းပါဘူးဒါပေမဲ့မင်းတို့ရွာနဲ့ကျုပ်တို့ရွာလေအဝေးကြီးလေကွာဝင်းနိုင်ဟာမဟုတ်ဘူးကွာအောင်ဖေးကမင်းအိမ်မှာပဲနေပြီးတော့မင်းစီကနေမုတ်ဆိုးပညာသေမှာဖိုးတည်းဟာဒါတော့ပြုံးစားကြီးကွာမငင်းမှနဲ့ဖိုးတည်းဟာဒီကောင်လေးဘဝကလည်းတနာဖို့ကောင်းပါတယ်သူကတော့ဥတလုံးတစ်ကောင်ကျွက်ကွာသူမွေးတော့မီးတွင်ထဲမှာသူ့အမေစုံတယ်သူစနေကြော်ရွေလောက်မှသူ့အဖေပို့ထီပြီးစုံသွားတာအဲဒါပေမဲ့လည်းဒီကောင်လေးကဘသူ့အမအာမကုန်ဟိုရင်ဒီရင်အလုံးဝင်ကူလုံဝင်းနဲ့နဲ့သူ့ဝန်းစာသူ့ရှာပြီးလူလားမြောက်လာတာကွာသူစာရိတ်တာကိုလည်းတရွာလုံးအောင်သိပါတယ်ကွာရိုးသားပြီးတစ္ဆာရှိသလိုတက်တီလည်းကောင်းတယ်မင်းအိမ်မှာနေလဲသူ့လက်ကားမနေပါဘူးသူတက်နိုင်တာလေးလှုပ်ပေးပါလိမ့်မယ်ဟောကျွန်တော်လက်ခံမှာကိုကြီးဖို့တည်းကျွန်တော်မိသားစုစိတ်နဲ့နေပါမယ်ကိုကြီးဖို့တည်းစိတ်မပြတ်စေရပါဘူးဟာဒီကိစ္စကလည်းငါရဲ့ဆုံးဖြတ်ချက်တစ်ခုနဲ့မပြီးဘူးဝင်နိုင်ငါဇနီးရဲ့သဘောဆန္ဒကလည်းရှိသေးတယ်အတူခွင့်ပြုချက်ရရင်တော့ငါလက်ခံပါမယ်အောင်ဖေးကလည်းသူ့ကိုလက်ခံပေးရန်ပြောရမှာရောကျွန်တော်ကလည်းအာနာတနာတတာမဟုတ်လို့အောင်ဖေးကိုလက်ခံလို့တော့လဲဇနီးဖြစ်သူရဲ့ဆန္ဒကရှိသေးတာမဟုတ်လို့မိဖို့ကြောင့်လည်းမှချက်ပြုံနေတဲ့ဇနီးကိုခေါ်အောင်ဖေးရဲ့အကျိုးကြောင်းကိုပြောရတာပေါ့ဇနီးဖြစ်သူကလည်းငကိုကလေးကမှတနာရတူမလို့လေကျွန်ုပ်သာခေါ်ထားခြင်းလေ तू ကကန့်ွက်ဆန်မရှိကြောင်းပြောတယ်ကျွန်ုပ်ကလည်းအောင်ဖေးကိုခေါ်ထားမိပြောတော့လေအောင်ဖေးမျက်နှာလည်းပြုံးရွှင်သွားတယ်ဝင်းနိုင်လည်းပြော့သွားတယ်လေအောင်ဖေးကိုလည်းလိန်နေမမနေရန်အတွက်ပြောပြီးတော့လေဝင်းနိုင်ပြန်သွားတာအဲကျွန်ုပ်နဲ့အောင်ဖေးနဲ့နှစ်ယောက်တည်းစကားပြောကြည့်တော့လေအောင်ဖေးကလည်းသူ့ဘဝကိုမချင်းမချင်းပြောတယ်လေအောင်ဖေးကလည်းမိဘစင်ရဲမှုနဲ့အတူတေးစားရှင်းစားမရေးတတ်မဖတ်တတ်သူဖြစ်တယ်ခမောင်းတော်ကဆက်သွေးကြီးခက်ခဲတယ်လို့စာတင်ကြောင်းကလည်းမရှိတဲ့အတွက်အောင်ဖေးလိုစင်ရဲတဲ့မိသားစုကလည်းမွေးဖွားလာသူအတွက်ကတော့ဝမ်းရွတ်လည်းဖောက်ကင်နဲ့တူတူတစ်ဖက်တစ်လမ်းကနေရုံးကန်နေရတာကြောင့်စာတင်ကြောင်းရှိတဲ့တနေ့တရေကိုသွားပြီးတော့လဲစာမတင်နိုင်တာလည်းမဆမ်းပါစာမတက်တော့လဲအောင်ဖေးကတော့မိုက်ရိုင်းစိုးသွဲမသွားတည်းကချီးကျူးစရာကောင်းလာတယ်ဆုံးမပဲ့ပြင်မဲ့မိဘနှစ်ပါးမရှိတော့လဲအောင်ဖေးကတော့ကို့ဘဝကိုထိန်ချောင်းပြီးတရော်လုံးကချီးကျူးရအောင်လေမရေးချရှိသူလည်းဖြစ်တယ်လေအောင်ဖေးကိုကျွန်တော်အိမ်မှာနေရင်လက်ခံလိုက်တော့မဲလုံးနဲ့တာဝကလည်းဝမ်းသာနေကြတယ်မဲလုံးကလည်းအောင်ဖေးဝင်းရံအတွက်ပစိုးတထဲအင်းစုံလဲသူ့ပတ်စံနဲ့ဝယ်ပေးတယ်လို့တာဝကလည်းဘောင်းမရှိတထဲတောတရံဖနက်တရံဝယ်ပေးတာပေါ့ကျွန်တော်ကလည်းအောင်ဖေးဝယ်စားရတဲ့ဝယ်စားတချို့ဝယ်ပေးထားတယ်။အောင်ဖေးရောက်လာတဲ့အတွက်လည်းကျွန်တော်အိမ်လုံးများကိုလှုပ်เสียရမရှိအောင်မခိုင်းရအောင်လည်းလှုပ်တတ်တယ်။အမှန်တမ်းမှာလည်းအလင်းရောင်ရတာနဲ့အောင်ဖေးကမှခြံဝင်းထဲမှာကြွေကျနေတဲ့တိရချောင်များကိုမတ်တက်အုံနဲ့မျက်တပြက်စီးနဲ့လည်းလှဲ့ချင်းပြီးရနဲ့စုပုံပြီးမီးရှို့ရင်းနှီးချမ်းတအိုးတည်းထင်းခွဲပြီးသားမရှိရင်လည်းခွဲတောက်ရည်သုံးရည်နဲနေရင်လည်းရေကန်ကိုတော့ပြီးရေခတ်တယ်လေ။အိမ်မှာရေပြည့်ရင်လည်းရေကန်နီးနာရေချိုးရန်အတွက်ဆိုပြီးရေချိုးပြီးတော့ပြန်လာတာပေါ့။အောင်ဖေးကိုလည်းခိုင်းစားနေရလို့ပုံဝင်းကျင်ကပြောခံရမှလည်းစိုးဒီလုံများကိုလည်းကျွန်ုပ်လင်မယားလှုပ်ခန်းခြင်းမဟုတ်သူ့သဘောနဲ့သူလှုပ်တာလေယတိမင်းကလည်းအောင်ဖေးစာမဖတ်တတ်တာသိတာအတွက်ကြောက်တင်မုံနဲ့ကြောက်တန်ဝယ်ယူပြီးတော့လဲစာတင်ပေးတယ်အောင်ဖေးကလည်းသူမတက်မသိသည်ကိုသိအောင်တက်အောင်မလုပ်ချက်စရာလိုလဲယူဆဟန်မတူဘဲနဲ့မြန်မာစာအင်္ဂလိပ်စာသင်ချာအခြေခံများကိုလည်းကျူးစားသိမ်းယူပါတယ်ညံကောင်းပြီးတော့လေးလာခြင်းစိတ်ရှိအောင်လဲအောင်ဖေးကတော့စာရေးတဲ့ဖတ်တတ်တဲ့အဆင့်ကိုလည်းရောက်သွားခဲ့ပေါင်းနှုံမြောက်စာကဏ္ဍသင်ချာလဲတွက်ချက်တက်တယ်လို့အင်္ဂလိပ်စာကိုလည်းအခြေခံသဘောတရားလောက်တက်မြောက်လာတာလဲဝမ်းသာစရာပဲလူငယ်ဖြစ်တော့လဲလူငယ်များနဲ့အချိန်ဖြုံးနေမရှိကျွန်တော်ကပိယကြီးဥဒန်လုံးထံကိုသူ့ကိုခေါ်သွားရမှာတော့အားနေလေသူကလည်းဥဒန်လုံးထံကိုသွားနေတတ်တယ်။ဥဒန်တော့ကလည်းအောင်ဖေးဘောကိုတနာရတဲ့ပြင်အောင်ဖေးရဲ့အလိုက်တိမှုကြောင့်လေအောင်ဖေးကိုသဘောကျတယ်လေ။ကျွန်တော်နဲ့ကျွန်တော်ဇနီးကလည်းသူသုံးဆွဲရန်ပေးထားတဲ့ပတ်စံများကိုလေလက်ဖက်ကြောက်ကွန်ဒီကွန်ရလိုအပ်သည့်များကိုဝယ်ဥဒန်လုံးကိုလှူသလိုဥဒန်လုံးကိုလည်းမငြင်းမညူနင်းနေပေးတတ်တယ်။ဥဒန်တော့ကလည်းဖျားစာများကိုနှုတ်တိုက်တင်ပေးတာကိုလေအချိန်တိုးတွင်းရတာကြောင့်လေသဘောကျတာပေါ့။သူအကဲရထိုးရန်ထင်းသွားရှာတဲ့အခါမျိုးစေးပင်စေးဟူရှာတဲ့အခါမျိုးမှာအောင်ဖေးကိုခေါ်တတ်တယ်။အောင်ဖေးသူ့ထံမလာရင်လေသူကလည်းအိမ်ထိပင်လာခေါ်တာပေါ့ဖိုးတည်းမင်းတပည့်တာဝါနဲ့မင်းလုံးကတော့မင်းကိုဆရာတင်မှလို့အကုသို့လှုပ်တည်နေပျော်မွေ့နေကြပြီအောင်ဖေးလေးကတော့မင်းအကုသို့လှုပ်ထဲကိုဆွဲမသိမ်းပါနဲ့ကွာခလေးကလိမ္မာရေးချရှိတယ်ညံလည်းကောင်းတယ်သူသာဆန္ဒရှိရင်ငါတက်တဲ့ပညာတွေသင်ဖို့တော့ငါဆုံးဖြတ်ထားတယ်ဟောသူဆန္ဒရှိရလို့ဖို့ကျုပ်ကခွင့်ပြုထားပါတယ်ဥဒန်လုံးရဲ့အောင်ဖေးဆန္ဒကိုလည်းကျွန်တော်မေ့ကြည့်ပါမယ်ကျွန်တော်ကလည်းအန်ဒီရဲ့များအကုသို့များတဲ့မုတ်ဆိုးအလုပ်ကိုသူ့ကိုမလုပ်စေချင်ဘူးလေဗျာကျွန်တော်ကလည်းအောင်ဖေးကိုဥဒန်လုံးပြောပြတဲ့အကြောင်းအရာများကိုပြောတာပေါ့။အေးဥဒန်လုံးကမဲလုံးတို့တာဘာတို့တောင်သူ့ပညာသင်ပေးဖို့တခါမှမပြောဘူးကွာ။အဲအခုမင်းကိုသဘောကျလုံးလို့လေတပည့်အဖြစ်ပညာသင်ပေးမယ်ပြောတယ်အောင်ဖေး။မင်းစိတ်ကြိုက်ဆုံးဖြတ်ပါ။
ကျွန်တော် Sony ဘီယောကချွတ်တာလေးစီးပညာလေးမသိခြင်းမှုကိုကြီးဖို့တည်းကျွန်တော်ရသမျှပညာကိုမလွတ်တန်းစီးမှုလေးတာပဲရှိတယ်တကယ်တမ်းဆွဲစလန်းလန်းဝါသနာပါတာမုတ်ဆိုးလုံမလို့မုတ်ဆိုးပညာပဲသင်ပေးရစီအေးပါဥဒဏ်လုံးကိုလည်းငါကြည့်ပြီးပြောလိုက်ပါမယ်နောက်ပြီးတော့ငါမင်းနဲ့မဲလုံးကိုတနက်ပြစ်တာသင်ပေးမယ်ဟောအမြန်ဆုံးသင်ပေးပါကိုကြီးဖို့တည်းကကျွန်တော်အမဲလိုက်ခြင်းနေပြီတနက်ပြစ်သင်ပေးမယ်ဆို
ဗျာဥဒန်လုံးကလေကျွန်တော်ကိုဒေဝရနဲ့လာနိုင်နေတယ်ကျွန်တော်အဲ့လောက်တော့စိုးနေပြီလားဗျဟာအခုတော့လောက်ကိုလက်ဆင်ကမ်းဖို့မင်းကလုံနေတာလေဒေဝရနဲ့တကိုင်းထောင်ထားလို့ရတယ်အာနေလေကောင်လေးကိုငါစီတော့လှုပ်ပြီးကွာဥဒန်လုံးကလည်းအောင်ဖေမိုးဆိုးလောက်ကိုသာစိတ်ဝင်စားနေပြီးစိတ်ညစ်သွားပုံရတယ်လေကျွန်တော်ကတာဝတ်ကိုတနက်ပြည့်တင်ပေးဘူးပေါ့တော့လေမဲလုံးကိုတော့တနက်ပြည့်မတင်ပေးရသေးဘူးလေအဲတာဝတ်တနက်ပြည့်တင်ပေးရလဲနဘူးနစာမကြာခဏလှုပ်ပြီးနာကြီးတက်တာစီရင်တင်ပေးလိုက်ခြင်းဖြစ်တယ်မဲလုံးကတော့တာဝါလို့မကြီးမတော်အပူမကတ်သူမို့လို့နောက်မှတင်ပေးမယ်လို့တွေးနေတယ်မတင်ပြဘူးလေရှေးဦးစွာတူမီတနက်ကိုပြစ်ခတ်တက်ရန်တူမီပြစ်ခတ်ရန်ရန်နဲ့လိုအပ်တာများကိုဆက်တက်ရန်အရင်တင်ပေးတယ်ရန်စိုင်း30အမီသွေး2ချက်ခွဲကန့်တက်မှတ်တယ်အဲ့ဒါအချိုးပဲကွာအဲဒါပေမဲ့နည်းနည်းချင်းစီစမ်းပြီးတော့ဆက်ရတယ်အမီသွေးကလည်းကြုံရမီသွေးထည့်လို့မရဘူးကွာစာချိုးရှိကျွန်းအတန်တရက်အကန်နဲ့ငရုတ်အခိုးမယိုးအပြင်းနဲ့ကျွန်းကအတန်သာမီလာမပြင်းမှုဆိုပဲအဘယ်မီသွေးကပိုဆူးတယ်ဆိုတာလည်းအရှုပ်သားအဲ့ဒီတော့မယိုးမီးသွေးမယိုးမရလဲမျက်နှာပန်းသားကိုမီးသွေးသုံးရတာပေါ့ပထမဦးဆုံးရန်စိမ်းကိုယူအခြေနှင်းမောင်းဆောင်တဲ့ကိုမုံညက်ကိုလည်းအမုံညက်တွေကိုလည်းပြာလဲလဲအယောင်တန်းတဲ့အထိထောင်းယူရတယ်ကန့်ကိုလည်းရန်နဲ့ရောမထောင်းမင်းနဲ့တန်ဆောင်မှလည်းတန်ချက်ပွင့်နဲ့မုံညက်နေအောင်ထောင်းပြီးမှရန်နဲ့ရောရတာအပြီးတဲ့နောက်မီးသွေးမုံကိုရောပြက်ခတ်နိုင်တဲ့ရန်အစင်ကိုရောက်သွားတာပေါ့ရန်ကောင်းမကောင်းစမ်းသက်နည်းလည်းရှိတယ်ရန်ကိုမီးဆန်းရှို့ရင်လည်းမီးလောင်နှေးပြီးတော့ရန်မကောင်းအဲဝုံကနေလောင်ပြီးငိမ့်သွားမှကောင်းတာလေရန်ကြီးများများကြံရင်လည်းမကောင်းဘူးရန်ကြီးမကြံမှရန်ကောင်းတာရန်တကယ်ကောင်းရင်လည်းလဝါပေါ်တင်ပြီးတော့မီးရှို့ရင်လဝါကိုလည်းအပူမလောင်ဘူးအဲပြစ်ခတ်ရမယ့်ရန်ရရင်လည်းတနက်ပြောင်းကိုမိုးပေါ်ကိုထောင်းဆက်ပြီးသားရန်ကိုလည်းလက်နှလုံးခံထည့်ပြီးတော့လည်းတနက်တင်ကိုလည်းမြေပြင်ပေါ်ကိုသုံးလေးချက်စောင့်ရတယ်အစိတ်ကြုံနဲ့ရန်ကိုလည်းလိုအပ်သလောက်ယူထည့်ရတယ်လေထိတ်မှလည်းဝဲဆုံနဲ့ပတ်ထားတဲ့ရန်ထိုးတံကိုလည်းရန်ညီစီရန်အတွက်စောင့်ထိုးပေးရတယ်ပြီးရင်လည်းကြီးစေခန့်ရှိတဲ့ခဲသီးကိုထည့်သားကောင်ကြီးသေးလိုက်လည်းရန်ထည့်ရတာပေါ့အဲဒူမီကလည်းစင်ကိုပြစ်ခတ်နိုင်လောက်အောင်ပြင်းထန်နေကွာရန်ကိုတမိုက်ခန့်ထိုးပြီးတော့ဆောက်သွားထည့်ပြီးပြစ်ခတ်ဆင်ပြစ်ရန်ဆောက်သွားကိုလည်းဘဘဲပုံမှာတီးတံပြုတ်လို့ရတယ်။နရန်ချူအဲတူဆန်အုပ်ချင်းပြောင်းလွှဲနေကိုရန်ထိုးသိပ်ပြီးတဲ့ခါမှာတော့ထိုးရန်ကိုလည်းမိကူးရန်လောင်ကျွမ်းစီရန်အတွက်ပြောင်းရဖင်ကိုအပေါက်ဖောက်ပြီးတော့စပိန်ဘောကျွတ်တိုင်ကဲ့သို့အဲအခေါင်းပါတဲ့ငုတ်တစ်ခုကိုတက်ထားရတယ်။အဲ့ဒီငုတ်ကိုတော့တူဆန်တိုင်လို့ခေါ်တာပေါ့။အဲ့ဒီတူဆန်တိုင်ရဲ့အပေါက်တွင်းနဲ့ကိုရန်မုံကရန်နဲ့ဆက်ဆက်မိစီရန်ရန်မုံနှင်းငယ်ကိုလည်းထည့်ပေးရတယ်။တူဆန်တိုင်တွင်းနဲ့ကိုရန်မုံမထိုက်ခင်မှာတူဆန်တိုင်အတွင်းထဲမှာရှိတဲ့ကြီးညော်တွေကိုလည်းအရင်တုတ်တယ်ပြီးမှသာတူဆန်တိုင်တွင်းထဲကိုရန်များတိချဝင်ပြီးတော့ပြောင်းတွင်းထဲကရန်နဲ့ဆက်ဆက်မိမှဖြစ်တယ်။အဲဒီလိုလောက်ဆောင်ချင်းကိုတော့နရန်ချူချင်းလို့လည်းခေါ်တယ်။အဲနရန်ချူချင်းပြီးတဲ့အခါမှာတော့မောင်းရိုက်လိုက်ရင်စတင်ပေါက်ကွဲပြီးနရန်ကိုမီးလောင်စေပြီးတော့ကလေးတွေကစားတဲ့နီးလိုပဲ။မီးကျစ်ဘူးဘေးအားရန်ဆက်ကူကိုလည်းမီးကျစ်ဆန်အနေငယ်နဲ့ထုတ်ပြီးတော့တူဆန်တိုင်ပေါ်မှာအုပ်ပြီးတော့အန်ကြပြုတ်လုလိုက်ရင်လည်းတတုခွက်ငယ်လေးထည့်ရတယ်။အဲဒီရန်ထုတ်ထားတဲ့တတုခွက်ငယ်လေးကိုလည်းတူဆန်လို့ခေါ်တာပေါ့။အဲဒီတူဆန်ခွက်ကလေးကိုလည်းတူဆန်တိုင်အပေါ်မှာအုပ်။တနက်မောင်းနဲ့ရိုက်ရင်လည်းမီးပွင့်ပြီးတော့နရန်အနေတဆင့်အဲပြောင်းလဲရရန်တွေကိုလောင်ကျွမ်းပြီးတော့ပောက်ကွဲသွားတာကျွန်တော်ကလည်းရန်ဆက်နီးများကိုမဲလုံးနဲ့အောင်ဖေကိုရှေးဦးစွာတင်ပေးပြီးရွာနဲ့တော်ဝေးတဲ့တော်တွင်တွေကိုဝင်ပြီးတော့တူမီပြစ်တဲ့ရန်တင်ပေးတာပေါ့အစပထမတော့ရန်ထန်နီးအဲပြီးရင်နရန်ချူတူဆန်အုပ်တာတွေကိုလည်းကျွန်တော်ကအစမ်းပြုတ်လို့ပြီးကိုနေဟန်လည်းဘလို့ထားရမယ်ပြစ်မှတ်ကိုဘလို့ချိန်ရွေးရမယ်ဆိုတာတွေတင်ပြီးတော့လည်းအစမ်းပြစ်ခတ်ပြပြီးသူတို့နှစ်ဦးကလည်းကိုပြစ်ခတ်မဲ့ရန်ကိုကိုပါတာထဲကိုင်းကိုနေဟန်ဘလို့ထားရမယ်ဆိုတာလည်းတင်ပေးတာပေါ့အောင်ဖေနဲ့မဲလုံးကလည်းတနက်ပြစ်တင်ရတဲ့အတွက်တက်ကြွနေတာအကယ်၍သူတို့သာပြစ်မှတ်ကိုတက်မဲ့စွာထိမှန်ရင်လေအခုတကောက်တော့တက်ရင်လေတူမီကိုသူတို့လည်းအပ်မယ်ဆိုတော့ကြောင့်ပို့ကြိုးစားတယ်လေတနက်ကလည်းပြစ်ခတ်နေကြမဟုတ်ရင်အဆင်မပြေဘူးကြည်ထက်ပြီးရတဲ့တနက်ဆိုရင်တော့လေရန်တွန်းကန်အားပြီးရင်လေရန်ထက်ပြစ်ခတ်ရတဲ့တူမီဆိုရင်လေရန်တွန်းကန်အားအနောက်ကိုအရှိန်နဲ့တွန်းပြီးထောက်ထားတဲ့ပခုံးကိုလည်းအရှိန်နဲ့ဆောက်တတ်တယ်အဲကိုတိုင်းရန်ထက်ပြီးပြစ်တဲ့ခါမှာရန်များတဲ့အခေါက်မှာဆိုရင်လေသူတို့နှစ်ယောက်ကတော့နောက်ပက်လက်လန်လဲကြတို့ရမှာလည်းအပြုံးမပြတ်ကြပါဘူးအမနာဖန်တရက်တော့မင်းတို့နှစ်ယောက်နားလိမ့်မယ်ဟောရန်နေအများကြီးကြံသေးတာအကိုကြီးဟာကိုရင်ကျွန်တော်တို့ပြန်ထောင်းပေးပါမယ်အေးအခုသဘောတရားနားလည်ပြီးတော့ပြစ်မှတ်ကိုနီးလာပြီ။ဟောမနာပါနဲ့လားကိုကြီးဖို့တရား။မဲလုံးနဲ့အောင်ဖေးရလဲတနက်ပြစ်မနာလို့ရတဲ့အတွက်ပြောတာပေါ့။အမင်းတို့အတွက်ပြောနေတာကွာ။သွေးပူနေတော့ဘို့လို့မသိတာဟိ။တနက်တင်စောင့်ထားတဲ့ပခွန်းကလည်းမနက်ကြာနားလိုက်။စေးတာလိမ့်ထားကြပြီတော့။ကျွန်တော်ပြောစကားတိုင်းမဲ့နောက်တစ်တင်းပါတော့မဲလုံးနဲ့အောင်ဖေးတို့နှစ်ယောက်ကလည်းပခုံးများရောင်ပြီးတော့နာနေကြတာပေါ့။ကျွန်တော်ကလည်းတူမီနဲ့စင်ကိုပြစ်ခတ်ခဲ့ဘူးတဲ့။ရမ်းမုံများလုံးလို့လည်းပခုံးရိုးကျိုးတို့ဖြစ်ပြီးတော့တလားခန့်ကူရတယ်လေ။အတပတ်ခန့်ကြာမှာတော့မဲလုံးနဲ့အောင်ဖေးကလည်းတနက်ပြစ်စွန့်ကြီးတိုးတက်လာကြတယ်။တူမီပြစ်တဲ့ရန်အချင်းကလည်းကျွန်တော်ကိုင်နေဒါသမ333 rifle ပြစ်တဲ့ရန်လည်းထပ်တင်ပေးတာပေါ့ rifle ပြစ်တင်ရမှာလည်းကြီးစံကိုမထည့်ဘဲနဲ့တင်ပေးတာကြီးစံရှားလာကြောင့်လည်းအပူမကုန်လို့တော့ကြောင့်ပဲဖြစ်ပါတယ်က
Jeno bika me jizan ole te do win dao go miya mong ne sato ne. Sita ma ta gong ne le jin bia yi te kwa ban ta sen ban. Sa di do na le mu ne yubi pan di ya le jizan le tan po ji la. Ni yo ta ta na bie do ta na le do le kamaro jeno ka le ang piyo mo so si gan ni ten bia. Do ma ta gong bie me so yin go lo ba ta ku re ne bie chen ne ta gong yan tan bi bie lo miya u ang piye. Si den ni de ta gong o shao da gai lo bie mi ye le ma te gen wile ta ta lo. Te bi ng ye ja da te. Now ta ku a ro dari san muza bie la mu le jong a na yin. Ta ma kwe de de mi gen yi de ma bie ya u. ตาลีเดียเลยโตตองตะบาวายันตุโกช่องกุ้มแม่นีลั้นนี่โอตื่นไปแม่มิเกจันตุแน่ตื่นเองกอกกะไปแม่มิเกไม่สิเลยรออวยยောက်แต่ทีเลยอัตเสมบ่ผิดน่ะอเมโกตะไลตาเลยตาตะมี้โออาลองโอตะไลตาเนี่ยตุตุเวตอเด้มาจ้าโอจ้าโหลเลยไม่ขออูนันนี่เนี่ยนี่เนี่ยจ้าโอเลยเฮ้มิวมวยโอเลยปู้โหลขอจ้าลูซูก้วยตองเองเลยนามเองไม่ขออูเฮ้ฮู้เนี่ยอตันตะชาตันเนี่ยสัตว์ตัวยามไปบาโลเลยซออตอจันเนี่ยญาติมาอย่างส่งเหล่ซ้าหมู่ฤจ่
ြင်ခင်တောက်ကောင်ကလူကိုမြင်သွားလိမ့်မယ်အမွေးနဲ့တောင်းနဲ့စလိတော့တော့တဘာဝတော်ရဲကနေအနက်တစ်ခုထူးကြရင်လည်းချက်ချင်းသိတာမလို့လန့်ပြီးတော့ရှောင်သွားနိုင်လို့ပဲတထိုင်နဲ့ပြောလို့တော့မပြီးဘူးအောင်ဖေရနောက်မှပဲခြေရကောင်းနီးတောက်ကောင်ရဲ့ရာသီအလားရဲ့ဘယ်တော့ဘယ်တောင်မှကျင်လေချက်စားရဲဆိုတာလက်တွေ့ပြအခုကတော့အရေးကြီးဆုံးလိုက်နာရမယ့်စကားတစ်ခုပြောမယ်တော်တော်တွင်နဲ့မှာတော်တွင်စည်းကမ်းတွေကိုလည်းမယုံကြည်ခြင်းလည်းမယုံသလိုနေလို့ရတယ်အဓိကတော့မစော်ကားမျိုးပဲအောင်ဖေဟုတ်ကဲ့ပါကိုကြီးကျွန်တော်သိချမှတ်ထားပါမယ်တော်တော်နဲ့ပတ်သက်တဲ့ရေးကြီးတဲ့ချက်တချို့လည်းအောင်ဖေကိုပြောပြထားခြင်းဖြစ်ပါတယ်ကျွန်တော်ကလည်းတောပြင်းမထွက်တာကြာယူမလို့တောပြင်းထွက်ရင်စီစဉ်ရတယ်တာဝကလည်းကုံစုံဆိုင်ဖွင့်မဲ့ကိစ္စနဲ့လှုပ်ရှုပ်တာပေါ့အိမ်ဘေးကမြေကွက်လက်မှာလည်းဆိုင်ငန်းဆောင်ပြီးတော့လင်မယားနှစ်ယောက်မြို့တက်ပြီးတော့လေကုံစုံဆိုင်ကြီးများနဲ့ဆက်သွဲကုန်ပစ္စည်းများယူရင်သွားနေကြတာပထမအစမလို့လည်းယဒီမင်းကလိုက်ချင်းဖြစ်တော့လေနောက်မှတော့ပစ္စည်းများလိုအပ်ရင်လည်းတာဝတယောက်ထဲသွားရမှာဖြစ်တယ်အောင်ဖေမဲလုံးတို့ကိုလည်းအမဲပြစ်ထွက်မဲ့အကြောင်းပြောရမှာတော့နှစ်ယောက်သားလည်းဝမ်းသာတာပေါ့ကျွန်တော်တို့သုံးယောက်ကလည်းမနှက်စောစည်းချိန်မှာတော့ရိတ်ခါအိတ်ကိုစီလွယ်ပြီးတော့လည်းတောတက်ခဲ့ကြတယ်မြင်မာတဲ့တောင်တန်းကြီးများကလည်းမြေကိုးများရက်တိုင်းနေတာပေါ့မီးလောင်ထားသောတောင်များကလည်းတခုတ်ပန်းတို့ကမနှက်စောစောချိန်မှာဖွေးဖွေးလှုပ်ကြွေးနေပြီတခုတ်ပင်ကလည်းတစ်ပင်ကြီးကြီးမျိုးဖြစ်ပြီးတော့လည်းအပွင့်ကလည်းလော့စပီကာကဲ့သို့ပုံစံဖြစ်တယ်ကျွန်တော်တို့ငယ်စီကတော့တခုတ်ပန်းများကိုမနှက်စောစောတွားကောက်တခုတ်ပန်းကိုလည်းအစိမ့်ဟင်းချက်စားရင်လည်းမကောင်းဘူးလေခါသက်တဲ့ရတာရှိအပွင့်ကိုလမ်းနဲ့ခွဲချမ်းပြီးတော့နေချောက်လမ်းတဲ့ခါမှာတော့မိုးရင်ရိတ်ခါဟင်းဖြစ်လေတိမ့်စီထားကြတယ်နေလိုက်ရေ6တွင်နေတဲ့တခုတ်ပွင့်များကိုလည်းစားမဲ့အချိန်မှာပြုတ်ရေစူးလာရင်လည်းနူးပြီးတော့ပွလာတယ်လေခါတတ်တဲ့ရတာတွေကလည်းပြုတ်ရေထဲမှာပါသွားသလိုအဲတခုတ်ပန်းပွင့်ကိုလည်းကြော်စားရင်လည်းကောင်းသလိုမြေပဲနှမ်းတော်တို့နဲ့ထောင်းပြီးတော့လည်းတခုတ်ပန်းကိုတုပ်စားကြတယ်တခုတ်ပန်းကလည်းမြမရာဇဝင်ဒဏ္ဍာရီလားပန်းတမျိုးဖြစ်တယ်လေတရားမင်းကိုစစ်ရှုံးပြီးတော့လည်းမြင့်မို့တောင်ထိတ်ဆင်းနေရတယ်အသူရကလည်းတခုတ်ပန်းပွင့်ချိန်ရောက်တော့သူနေတဲ့နေရာမှာတရားပြည်မှုံမှန်တည်တယ်လို့ဆိုပဲတရားပြည်မှာလည်းကတိပန်းပွင့်ရာတခုတ်ပန်းကိုမြင်ရင်လဲသူ့ရန်သူတော်တရားမင်းကိုပြန်တိုက်ရန်စစ်လက်နက်အင်အားပြင်ဆင်ပြီးတော့လဲတရားပြည်လာရမှာတော့ထွက်ပေါ်လာတဲ့အတန်ကိုလည်းမိုးချင်းတန်ဖြစ်ကြတယ်။ငယ်စဉ်ကထိုးဖို့မြင်ရင်လဲအဟုတ်ထင်ခဲ့ဘူးတာပေါ့။လူကလည်းကြီးလာပြီးတော့လူကြီးသူမများစာအုပ်စာပေများဖတ်ရှုလေ့လာရမှာထိုအကြောင်းကလည်းလုံးဝပါမလာဘူးလေ။အမှန်တကယ်တော့ထိုအကြောင်းရာကိုနားထောင်ပြီးတော့စိတ်ကူးရင်ဇလန်းတပုတ်ဖြစ်မယ်ကျွန်တော်ကလည်းသိရတယ်။ကျွန်တော်ကလည်းအခုခီးမှာတော့တားကောင်ကြီးကိုပြင့်မယ်လို့တွေးတာပေါ့။ဆိုင်လိုပြောင်လိုတားကောင်ကြီးများကိုလည်းအဓိကထားပြရင်တွေးလိုက်တယ်ဆိုင်ရလဲနွားနဲ့လွန်တူပြီးတော့တချို့ကလဲတောနွားလို့ခေါ်ကြတယ်။ပြောင်ရလဲကျွဲနဲ့လွန်တူရဲ့အကောင်ကြီးတူုံသားမကအေးအေးကြိုက်တဲ့နေရာမှာပြီးရင်လဲရေကိုစိန်ကြီးကိုလဲနှစ်သက်တဲ့အကောင်မျိုးပဲဖြစ်ပါတယ်။အိမ်မှာမွေးထားတဲ့ကျွဲနွားများကလဲတောတော်များတွင်သွားလာရင်လဲကြောက်စလစ်ခဲများကြောင့်ခွာပေါက်ပြီးတော့ခြေလက်များနာပြီးမသွားနာနိုင်ကြဘူး။ဆိုင်တို့ပြောင်တို့ကတော့တောရင်ထဲမှာမွေးဖွားပြီးတော့ပဝင်းကျင်အသားကြတာမှလို့လဲအလွန်နှင်းများစွာပြေးလွှားနိုင်နေလေ။မြင်မမဆောက်တဲ့တောင်များကိုလဲဒုံဆိုင်ပြီးပြေးတက်တယ်။ဆိုင်ရဲ့တဘာဝမနက်ပိုင်းနဲ့ညနေပိုင်းမှာအစာထွက်စားကြပြီးတော့နေ့လယ်ပိုင်းချိန်မှာတော့အရေးရတဲ့တစ်ပင်ဝါပင်များအောက်မှာအနားယူတတ်တယ်။နားမြူမီမှာလည်းသူတို့ခြေရာကိုရန်သူရှာမတွေ့ရင်တည်းလေသူတို့အနားယူမဲ့နေရာနဲ့ဝေးတဲ့။နေရာတစ်ခုမှာလည်းတစ်ပင်ဝါပင်တွေကိုပတ်ချလှည့်ပြီးတော့ထေရာထင်ကြံစီရန်တည်းလေ။မြည်သည့်ရက်ကိုတောင်းမမသိစီရင်လှည့်စားထားရကြတယ်။ချောင်းကိုဖြတ်ကူးရင်လည်းချောင်းတက်တဲ့ကမ်းကိုမတက်ဖဲနဲ့ရေအောက်ကိုစုံစင်းပြီးအဲကူးတဲ့နေရာနဲ့တော်တော်ဝေးတဲ့ခါမှပဲကမ်းမကိုတက်ကြတယ်လေ။အဲဆိုင်လိုက်တွေ့ကြုံမရှိတဲ့မုတ်ဆိုးများကလည်းဆိုင်ရဲ့လှည့်စားမှုကြောင့်ခြေရာကောက်လိုက်ရင်လည်းခြေရာပျောက်တတ်တယ်။ကျင်းတဲ့ချက်ထဲရောက်တဲ့ချိန်မျိုးမှာဂျိုးနဲ့ပင့်ကော်ပြီးတော့ဝေးတတ်တာပေါ့။ဆိုင်နဲ့ပတ်သက်ပြီးတော့လဲစကပုံကတော့ဆိုင်ကိုရွေ့ချုံမော်ရောက်ဆိုတဲ့စကပုံအပြောင်းအားလဲအကောင်ကြီးတို့လှင်မြန်တဲ့အကောင်လေးတေးအောင်မပြစ်ခတ်နိုင်ရင်လဲလူကိုပြန်ပြီးတက်ခတ်တဲ့အကောင်မျိုးလူကိုအချိန်နဲ့ဝင်တိုးပြီးတော့ဂျိုးနဲ့ထိုးမြေပြင်ပေါ်လဲကြရင်လဲခွာနဲ့ပေါက်နင်းလဲနင်းတယ်ပြောင်းကိုပြစ်ခတ်လို့ရင်တော့ပြောင်းဆောင်ငှက်ကိုအရင်တက်ရင်လိုအပ်တာပေါ့ပြောင်းဆောင်ငှက်ကလဲပြောင်းခန္ဓာကိုယ်ပေါ်ကပူမများကိုဖမ်းယူစားတောက်ရင်နဲ့သူ့ဝမ်းရည်ကိုရှာဖွေစားတောက်နေတဲ့ငှက်ဖြစ်ရမှာတော့ပြောင်းကိုအန္တရာယ်ပြုမဲ့လူသားနဲ့သားစားတတဝါကြားတတဝါတွေချောင်းချောင်းနေပြီဆိုရင်တော့ပြောင်းဆောင်ငှက်ကအော်ပြီးတော့တတိပေးတတ်တယ်ငါအော်တန်ကြားရတယ်ပြောင်များကလည်းဘေးလိုရာကိုပြေးလောထွက်ခွာသွားတတ်ကြတယ်လေပြောင်ဆောင်ငှက်နဲ့ပြောင်နဲ့ကလည်းကျွန်းကိုင်းမီကိုင်းကျွန်းမီတခုခုတခုမိခိုးနေထိုင်ကြတဲ့အကောင်များဖြစ်တယ်ဆိုင်ပြောင်ပေါများတဲ့ရက်ကတော့ရေပေါတဲ့ရက်ပေါဝါတော်ရှိပြီးတော့တစ်ပင်များစင်းလေးစုစုရှိတဲ့အရက်မှာတောနဲ့ရွေးလေလူသူရောက်ပေါက်နေတဲ့ရက်မှာအုပ်စုဖွဲ့ပြီးတော့ကျင်းလေကျက်စားကြတယ်နေရာလည်းအတီးတကျမနေဘူးလေအစာအိုသွားရင်းလာရင်စားသွားပြီးတော့ဂျုံတဲ့နေရာမှာတညာအိတ်သွားတတ်တာ
ဟိုးဟာဖန်ငါးပင်ကိုတွေ့လာကွာအေးကြီးတယ်ဖန်ငါးသည့်ကောက်စားဖို့အတွက်လဲလာနိုင်တယ်အမင်းတို့ထဲကဘသူပြစ်မှာလဲအောင်းဖေနောက်တစ်လက်ကြမင်းပြစ်ကွာနော်တကယ်လို့ဖန်ငါးပင်အောင်မှာကြီးရှိရင်ငါပြစ်လိုက်ပါဟာကိုမဲလုံးနဲ့ကျွန်တော်နဲ့ဘသူအရင်တားကောင်ရမလဲကြီးကြသေးတာပေါ့မဲလုံးကလည်းအောင်းဖေနဲ့ညီနိုင်ပြီးတော့သူအရင်ပြစ်ခတ်မယ်လို့ပြောလာကြောင်ကျွန်တော်ညွှန်ပြတယ်ဖန
တကယ်ကိုဝါရင်တော်မုတ်ဆိုကြီးတယောက်ပုံစံကျွန်တော်နဲ့အောင်ဖေးကလည်းမဲလုံးကိုထိုင်ဆောင်နေတာပေါ့ခဏကြာတော့လည်းပြင်းထန်ကြေလောင်လာတယ်တူမီတနတ်တန်ကြားတယ်မဲလုံးသားကောင်တွေ့ပြီးတော့ပြစ်လိုက်မှန်းလည်းသိတယ်လေထီမထီကိုစောင့်ကြည့်ရမှာမဟုတ်လို့လည်းမဲလုံးကိုစောင့်မြော်နေကြတယ်မဲလုံးလည်းပြန်ရောက်လာတယ်လေစိတ်ပြက်လက်ပြက်နဲ့သူ့မျက်နှာကိုကြည့်ပြီးတော့လည်းအခြေအနေကိုမေးစရာမလိုသဘောပေါက်ခဲ့တယ်အခုမဲလုံးဘာကောင်ပြစ်လိုက်ရတာလဲဗျမထီသွားဘူးလားအေးကြီးတွေ့တာကွာနင်းနေပဲထီဖို့လိုတာကွာနောက်တစ်ခါသာပြည်ရရင်တော့ထီဖို့ချိန်သေးထီအာပေးဗျာတနတ်အခွင့်ကြီးကနှခါမရဘူးတဲ့ရတဲ့အခွင့်ကြီးကိုအမိရအုံးချတတ်အာစကကြီးစကကြီးကွာအေးမင်းလှဲကြရင်စောင့်ကြည့်ပါဦးမေအောင်ဖေကလည်းမဲလုံးထံတနတ်ကိုရမ်းထည့်ထားတဲ့လွယ်အိတ်ကိုယူလိုက်တာပေါ့ပြီးတော့လည်းမဲလုံးသားကောင်ကိုမထိပဲကျွန်ုပ်ကလည်းတွေးပြီးသားလေငိန်တက်နေတဲ့ပြင်းမှန်အသေးကိုထိမှန်အောင်ပြစ်ခတ်နိုင်တော့လဲတကယ်သားကောင်ကိုထိမှန်အောင်ပြစ်ခတ်နိုင်ပြီလို့တွက်ဆရွေလည်းမရဘူးလှောက်ရှားနေတဲ့ပြင်းမှန်နဲ့ငိန်တက်နေတဲ့ပြင်းမှန်ကလည်းအများကြီးကွာတယ်အခွင့်ရေးပေါ်တဲ့အခိုက်တန့်မှာပြစ်ခတ်နိုင်ရင်လည်းလိုအပ်တာပေါ့ပထမဦးဆုံးတနတ်ပြရတဲ့အတွေ့အကြုံဖြစ်တဲ့အတွက်လည်းစိတ်လှောက်ရှားနေတဲ့မဲလုံးပြင်းမှန်ကိုလွဲသွားတယ်လေအကရွေးထိမှန်ရင်လည်းတည်ခွင်းတည်ခွက်နေရာကိုထိမှန်မဟုတ်တာလည်းသိကြတယ်နောက်ထပ်တနားကြီးကြောခန့်သွားပြီးတော့လေကျွန်တော်တို့သွားနေတဲ့နေရာရဲ့ခလန်းလန်းတောင်ကျော်လေးတစ်ခုမှာမြင်မားစွာရှိနေတဲ့တစ္ဆိန်ပင်ကြီးတစ်ပင်ကိုလည်းတွေ့ရတယ်တစ္ဆိန်ပင်ကိုလည်းအော်ဖေးကိုညွှန်ပြတစ္ဆိန်သီးကိုဂျီဒီကအလွန်ကြိတ်လာကြောင်းလဲဂျီလာနိုင်ကြောင်းဂျီကိုမတွေ့တော့လဲဆောင်းဆိုင်ရံပြောရမှာအော်ဖေးကလည်းတနက်ကန်ပြီးထွက်သွားတယ်လေမဲလုံးနဲ့ကျွန်တော်ကလည်းအေးအော်ဝါသားကောင်းနဲ့ညောင်မျိုးထားတဲ့တစ္ပင်ကြီးအောက်မှာလဲစောင့်နေကြမဲလုံးကလည်းအော်ဖေးထွက်သွားရဆန့်ကျင်ဘက်ရက်ကိုထွက်သွားတယ်လေမှုတ်ပြောင်းယူပြီးတော့ထွက်သွားတာကြောင်းကြက်ငှက်များပြည့်ရန်ထွက်သွားဟန်တူပါတယ်တစ္ဆိန်သီးကလည်းတရုတ်ဇီးသီးနီးပါးခန့်ရှိပြီးတော့ရင့်မဲ့တဲ့ခါမှာကြွေကြအထဲတည်းကအသားအဆာငယ်ပါပြီးတော့လေအသီးကိုထုခွဲပြီးတော့အတွင်းထဲကအသားကိုစားရင်လေအလွန်စိတ်နဲ့ရတာရှိဂျီကလည်းအသီးကိုသွားနဲ့ကိုက်ပြီးတော့အခွန်ကိုထွေးထုပ်အဆန်ကိုစားတာလေကျွန်တော်ကလည်းပြင်းကြီးလာတာကြောင့်တစ်ပင်အောက်မှာလှဲလျောင်းပြီးတော့ခဏတစ်ဖြုတ်နားခိုရင်မိကနေအိပ်ပျော်သွားတာကျေလောင်လာတဲ့တနတ်တန်တစ်ချက်ထွက်ပေါ်လာတာကြောင့်ကျွန်တော်ကလည်းလန့်နိုးလာတယ်လေမဲလုံးကလည်းပြန်မြောက်သေးတာတွေ့တာကြောင့်သူတို့နှစ်ကိုစောင့်နေမိအကိုကြီးတို့ဒီမှာလာကြည့်ပါဦးဗျကျွန်တော်ဂျီဒီကောင်ရလာလို့အောင်ဖေကလည်းအဝေးကနေလှန့်អော်တာပေါ့သူ့ပခုံးမှာမှလည်းဂျီဒီကောင်ထန်းလာတာအကောင်ကြီးမဟုတ်ပေမဲ့လည်းအလက်စားဆိုင်ဖြစ်ပါတယ်ဟာတဲ့ထော်တဲ့အောင်ပြီပဲကွာဟမ်ပထမအုံဆုံးတနက်ပြစ်ချက်မှာတဲ့တားကောင်ရလာတယ်။ဟိုကန်ကောင်းတာလည်းပါတယ်ကိုကြီးဖို့တည်းရဲ့။ဒီကြီးကကျွန်တော်ပုံနေတဲ့တစ်ပင်သားကိုကတ်လာတာနဲ့အပိုင်ပြစ်လိုက်တာ။အကောင်ကြီးမဟုတ်လို့လဲမပားနဲ့တာလည်းပါတာပေါ့။ကြီးကလည်းခေါင်းတစ်ချမ်းပင်ပြုတ်နေပြီလေ။ရမ်းမီများထည့်ပြီးပြစ်လိုက်သည်မသိ။မဲလုံးကလည်းရင်းနှက်ကောင်ကိုဆွဲပြီးတော့ရောက်လာတာလေ။အောင်ဖေပြစ်လိုက်တဲ့ကြီးကိုကြည့်ပြီးတော့အံ့ဩနေ။တွေ့လားကိုမဲလုံးကျွန်တော်တားကောင်ပြစ်တာရာဘူးသွားပြီဗျ။ဟမ်မလဲမဝဲအရွယ်တောကောင်လေးတွေ့လို့ကန်ကောင်းသွားတာပါကွာ။ငါပြစ်ရတာမှတကယ့်အကောင်ကြီးကွာ။လဲသလားမမင်းနဲ့။တော်သက်သက်ပါမှန်မရငဲတာကြည့်တာနဲ့မဆိုင်ပါဘူးဗျပါနဲ့ကြပါလေဗျတော်ချက်လေးတွေပဲကြည့်လေအဲကြည့်တော့အကောင်ပေါက်လေးတွေလိုက်ဖမ်းရင်ဘယ်ရောက်လို့ရောက်မှန်းမသိဘူးအောင်ဖေးစကားကြောင့်လဲမဲလုံးကလည်းဆက်ပြီးညင်းခုန်ချင်းမပြူပဲဗစက်ပိတ်သွားတာပေါ့အောင်ဖေးပြောတာလည်းအမှန်တော်ချက်ပေါက်လေးများတွေ့ရင်လည်းလိုက်ဖမ်းရင်တော့သူ့ရဲ့ချောင်းများအောက်မှာဝင်ပြီးတော့ပြေးသွားတတ်တာသူ့ရဲ့ချောင်းကိုလှန်လို့ရှာပွေးတော့လည်းမတွေ့တရွတ်အောက်ကနေနောက်တရွတ်အောက်ကိုကူးပြောင်းပြီးထွက်ပြေးပြီးတော့လည်းခြေရာဖြောက်သွားတတ်ကြတယ်ကျွန်တော်ငယ်စဉ်ကလည်းတော်ချက်ဥဝေချင်းတစ်ခုထဲမှာဥလက်ဆကျက်ဥများကိုတွေ့တာကြောင့်သုံးလုံးယူလာပြီးတော့အင်းအကျက်မဥတွေကိုလည်းဝေချင်းတော်နဲ့ထည့်ထားခဲ့ဘူးကျမဝီရွေလေချိန်တန်တော့ဥကောင်နေအကောင်ပေါက်လာတဲ့ခါမှာတော့ကြက်လေးတွေပေါက်လာတာပေါ့ထူးဆန်းတာကတော့တော့ကြက်ပေါက်သုံးကောင်လည်းတခြားကြက်လေးများနဲ့ခွဲထွက်ပြီးတော့တီးတဲ့နေကြတယ်မိခင်ကြီးအနာမကတ်တယ်လို့လည်းလူကိုင်းမခံပဲထွက်ပြေးရလိအငါးဖန်းနဲ့ရက်တဲ့နဲ့အုပ်ပြီးတော့ချုပ်ထားတော့လေလူလစ်ပြီဆိုတာနဲ့ဖွင့်ပေးလိုက်ပြီဆိုတာနဲ့ထွက်ပြေးသွားကြတာအရင်တရေစိမ့်နဲ့မွေးကလေးကပါလာခြင်းဖြစ်တယ်လေအချိန်ကလည်းဆယ်နှစ်နာရီကျော်နေတာမို့လို့နေ့လယ်စာချက်ပြုတ်ရန်ပြင်ဆင်ကြတယ်မဲလုံးကလည်းထမင်းချိုင်းနဲ့ရင်းနှက်ကောင်အမွှေးနှုတ်ပိုက်ခွဲပြီးမိခင်ရန်ပြင်ကျွန်တော်ကလည်းဂျီအိုရေခွာပြီးတော့လေတားကောင်ခုတ်တင်ရန်အများဆုံးနီးလန်းများကိုအောင်ဖေးကိုတင်ပြတာပေါ့ဂျီအကောင်မကြီးတော့လဲခုတ်ထရတာမကြပါဘူးအောင်ဖေးကိုလည်းချင်းချင်းရက်ခိုင်းလိုက်တယ်အောင်ဖေးကလည်းတောင်ပေါ်သားမို့လို့ချင်းပလိုင်းရက်ရမှာအလွန်မြန်ပါတယ်ဝါဟိုလိုအပ်တယ်လို့ခွဲစိတ်ဖြတ်တောက်ပြီးနှီးဖြာပြီးတော့လဲနှစ်တောင်ခန့်အရှိရှိတဲ့ချင်းတော်တစ်လုံးကိုရက်ချင်းဝါဟိုလည်းခက်ချင်းချင်းထားတာပေါ့အဲထမင်းချက်ပြီးတဲ့ခါမှာတော့မိဖို့ဘောကနေတစ်သားတန်းဝချဲများအသုံးပြပြီးတော့လဲတတောင်ကျော်အမြင့်ရှိတဲ့ကြက်စင်တစ်ခုကိုစောက်လိုက်တယ်ဂျီသားများကိုလည်းစင်မောင်းတင်ပြီးတော့ကြက်တက်ရမှာမိခဲနဲ့ကြက်တက်ရတာကြောင့်မိဘောကမိခဲများကိုဖြတ်လိုက်တာပေါ့မိမငိမ့်သွားစီရန်အတွက်လည်းထင်းချောင်းလေးများကိုဖြန့်ထားတဲ့မိခဲပေါ့တင်ပေးရတယ်။အနီးနားမှာလည်းမိလောင်ထားတဲ့ပြင်ကတော့အငုတ်တစ်ခုရှိရမှာတော့အောင်ဖေးကလည်းမိသေးခဲများဖက်ယူခိုင်းပြီးတော့မိဘုံတွင်းထဲကိုထည့်ရတယ်။မိသေးခဲများမိဆွဲတဲ့ခါမှာတော့လိုအပ်တဲ့မိပူချိန်ရတာမလို့အသားခင်များကိုလည်းအပေါ်အောက်လှန်လို့အောင်ဖေးကလည်းချွေးတံတလုံးလုံးနဲ့သူ့ပြစ်ခတ်ရရှိတဲ့သားကောင်တို့လည်းဂုံယူမဆုံးရှိနေတာပေါ့။သူမိတော့မိဘအခုဂျီကိုပြစ်ခတ်တဲ့အကြောင်းကိုလည်းအခေါ်ပေါင်းမရေတွက်နိုင်အောင်ပြောတာပေါ့။မဲလုံးကလည်းအောင်ကြီးနားထောင်နေရဟန်နဲ့မျက်နှာကလည်းမဲ့ရွက်ပြီးတော့ရှိနေတာ။သူလည်းသားကောင်ပြစ်ခတ်ရရှိရန်အားခဲထားပုံရတယ်လေ။
ကျွန်တော်ကလည်းနေ့လေသာထမင်းတို့နေ့လေပိုင်းနှစ်နာရီနီးပါးလောက်အချိန်မှပဲစားတော့ဖြစ်တယ်မြေုပ်သီးစားတော့ရစ်ကင်ခြေကင်နဲ့ထမင်းလင်းနဲ့အသားများများစားတော့ကြတာပေါ့စားတော့ပြီးတဲ့အခါမှလည်းဂျီသားကလည်းကြက်နေပြီမို့လို့တောင်းငှက်ပြောရွက်နဲ့ချင်းတော်အောက်ချီကနေပတ်လေခင်းပြီးတော့လည်းကြက်လိုက်ထားတဲ့အသားတွေထက်အများကြီးမကြက်သေးတော့လည်းစားကန်နီးမှမီးခက်ပြီးတော့ကင်စားရင်လည်းအဆင်ပြေတယ်လေကျွန်တော်တို့ကလည်းညနေစောင်းတဲ့အခါမှတော့တညဆက်ခန်းချမယ်နေရလိုက်ရှာတိပင်းမြင့်ကြီးတပင်ရဲ့စနက်တောင်မြင့်နေရမှာလည်းတိဝါຫນွေများကိုခုတ်ထင်ပြီးလင့်ထိုးညစာကိုလည်းတိပင်းအောင်မှချက်ပြုတ်စားတော့ပြီးတော့မောင်ကြီးပြိုးတဲ့အချိန်မှာလင့်မော်တက်လာပြည့်ရန်လည်းနှစ်ရက်ခန့်လိုတာမို့လို့ပြည့်ဝိုင်းစာပြုတ်နေတဲ့လာမင်းရဲ့အလင်းရောင်လည်းရိုးမတော်ကြီးကိုလည်းဖြန့်ကျက်လွှမ်းခြုံထားတာပေါ့အခါဝေးဝေးတော်တန်းစီကနေကြီးတကောင်ဟောက်တန်းစက်တဲ့တန်းတွေလည်းကြားရညမှာလည်းကြက်စားတတ်တဲ့ညငှက်စည်းကွက်တန်းလင်းကောင်ပိုးငှက်အော်တန်းများကိုလည်းကြားရတာပေါ့အဲ့ခါနီးမြည်သည့်ရောက်ထိတ်လန့်၍អော်ကြသည်တော့မဆူနိုင်ထိတ်လန့်တကြားနဲ့စူးညံတော့អော်နေတဲ့မြောက်တန်းများကိုလည်းကြားရတယ်ကျွန်တော်တို့ကလည်းချင်းရမ်းရမ်းများရဲ့ရံကိုတတ်တာလို့တတ်တာညာဆောင်းမားလေးများကိုလည်းခေါင်းအောင်နေခြုံပြီးကွေးတာပေါ့ဟောဘာသာလဲကိုကြီးအတူတူအောင်ဖေတော့ဘတ်တအုပ်ကလည်းစူးညံတော့អော်ပြီးတော့လန့်ဖြက်អော်ရင်းနဲ့ကျွန်တော်တို့ရှိရအောင်ပြေးလာတဲ့အတန်ကြားရတယ်လို့တကောတဝုံးဝုံးနဲ့အတန်ကိုလည်းကြားရတာပေါ့တော့ဝက်များကိုလည်းဘယ်ကောင်းလိုက်နေတယ်ဆိုတာလည်းမသိအောင်ကျွန်တော်ကလည်းအောင်ဖေးကိုအတံမထွက်ရန်တားလိုက်ပြီးတော့အခြေအနေစောင့်ကြည့်ကြစင်မှာတော့ဝက်တအုပ်ကလည်းတစ်ဖက်တော်ရရနေထွက်ပြီးကျွန်တော်တို့ရှိရာတစ်ပင်ရှိရာနေဖြတ်ပြီးတခြားတစ်ဘက်ကိုပြေးသွားကြတာပေါ့ဝက်တကောင်ရဲ့နာကျင်စွာအိုဟစ်တန်လည်းထွက်ပေါ်လာတယ်ကျွန်တော်ရဲ့လင်းစင်ရှိမြေပြင်မှာတော့တော့ဝက်တကောင်ကလည်းနာကျင်စွာအောင်ရင်းလဲသွားတာနှွေကျိုးတပင်ကလည်းအသက်ဝင်နေသည်လားဝက်ရဲ့ကိုယ်လုံးကိုပက်လိုက်ရမှာတော့အချိန်နဲ့ပြေးလာတဲ့ဝက်ကလည်းတုံးကနေလဲကျသွားတာကျွန်တော်ကလည်းအံ့ဩစွာနဲ့ဗာဆက်ဖြစ်မလဲသိလို့ရာကြောင်စောင့်ကြည့်နေမိတာပေါ့တော့တွင်းနေရနေထွက်လာတဲ့သူကိုတွေ့ရတဲ့အချိန်မှာတော့မြင်လိုက်ရတဲ့မြင်ကွင်းကိုလည်းမယုံကြည်နိုင်အောင်ဖြစ်သွားခဲ့ကျွန်တော်တွေ့လိုက်တဲ့တရားလည်းမကောင်းဆိုးဝါပိတ်တာတရေတစီစရယ်ပလာလောကမြသားများတွေကနေမိသည့်အမျိုးနယ်မှန်ခွဲချောင်းရံခတ်တဲ့အကောင်တော်ကောင်တွေ့ရတယ်ခန္ဓာကိုယ်လည်းတကူလုံးကောင်းအောင်နေခြေဆုံးတစ်ခောက်ခဲ့သူမွှဲချောက်ချောက်အောင်ရှိမျက်လုံးကလည်းစိမ့်ဖမ်းဖမ်းအောင်ရှိပြီးတော့အကျန်းတောက်ပကံလုံးခန့်ရှိတယ်လက်နှစ်ဖက်ကလည်းလူကြီးလက်ကောက်ဝိခန့်ရှိတဲ့ຫນွေကျိုးများအတက်ဝင်နေသည်လားလှုပ်ရှားနေတာသူ့ရဲ့လက်တစ်ဖက်ကຫນွေကျိုးတစ်ပင်ကလည်းရှည်ထွက်လာပြီးတော့ဝက်ကိုရစ်ပတ်ခြေပေါ်ကနေရာမှာလည်းလှုပ်ရှားတက်ဝင်နေတဲ့ຫນွေပင်တွေကိုတွေ့ရတယ်သူစားတဲ့အကောင်ကြီးကလည်းဝက်ကိုရစ်ပတ်နေတဲ့ຫນွေကျိုးကိုဆွဲလိုက်တော့ဝက်ကလည်းရုံးကန်မရတော့လဲကြေလောင်စွာအော်ဟစ်နေရပေါ့လက်နှစ်ဖက်ကနေຫນွေကျိုးများကလည်းရွှေထက်လာပြီးတော့တောဘက်ကိုရစ်ပတ်ပြီးအပေါ်ကိုဆွဲမြောက်လက်ကຫນွေကျိုးများကလည်းတဖြည်းဖြည်းတိုးဝင်လာပြီးတော့ຫນွေကျိုးနဲ့ရစ်ပတ်ထားတဲ့တောဘက်ကလည်းမကောင်းဆိုးဝါးရဲ့လေပင်းနှောင်းကိုရောက်လာခဲ့မကောင်းဆိုးဝါးကြီးကလည်းတောဘက်ကိုဆက်ခနဲ့ငုံကိုက်လိုက်ရမှာတော့တောဘက်ကလည်းတစ်ချက်စာကြေလောင်စွာအောင်းနိုင်ပြီးတော့ခန္ဓာကိုယ်တစ်ဆက်ဆက်တုံ့ရင်နေတာပေါ့ခံမန်းကြီးကတော့စိတ်မီးနှိကန့်ကြတော့လည်းမကောင်းဆိုးဝါးကြီးကတောဘက်ကိုမြေပြင်ပေါ်ကိုပစ်ချပြီးသူလာရတော့တွင်နဲ့ကိုလှည့်ပြန်သွားတာကျွန်တော်တို့ကလည်းကြောက်ရွံ့များလို့ငြိမ့်သက်စွာထိုင်ပြီးတော့ထုံမြင်ကွင်းကိုငေးကြည့်နေတာပေါ့။ဟာ၊တရေထင်နေဗျ။ဝက်ကိုသွေးဆုပ်သွားပုံရတယ်ဗျ။ကြောက်စရာကြီးဗျ။တိတ်ဆိတ်မှုကိုစတင်ဖြိုခွင်းပြီးစကားပြောလာသူကတော့အောင့်ဖေးပေါ့။ဟိုအဲ့ဒါဘလို့မကောင်းဆိုးဝါးမျိုးလဲကိုကြီး။လက်တီခြေကြီးကလည်းနွဲရှင်နေလို့ရှည်ချင်းရှည်တိုးချင်းတိုးလို့ရ။အေးဘလို့မကောင်းဆိုးဝါးမျိုးလဲဆိုတော့ပြုံးမပြတတ်အောင်ပဲကွ။ငါလည်းအဲ့ဒီထူးဆန်းတဲ့အကောင်မျိုးကိုခုမှပဲမြင်ဘူးလား။မဲလုံးအမေကိုလည်းမတိချောင်းကျွန်တော်ကပြန်ဖြေရတာပေါ့။အဲ့ဒီလိုမကောင်းဆိုးဝါးမျိုးကိုလည်းကျွန်တော်ကလည်းခုမှမြင်ဘူးလား။အိုနွယ်ရှင်တပင်းကြီးများလားကိုကြီးဖို့တည်းနွယ်ရှင်ပင်ကြီးကအသက်ရှိသလိုလှုပ်ရှားသွားလာနိုင်တယ်ကြားဘူးတယ်နွယ်ရှင်ကြီးကသူတို့အမြင့်တွေထားတဲ့နေရာကနေအမြင့်ချွတ်ပြီးသွားလို့မရဘူးပြီးတော့နွယ်ကျိုးတဆုံမဲ့သွားလို့ရတယ်အနောက်ပြီးတော့နွယ်ရလည်းအဲ့လောက်မသိဘူးကွာလူကြီးလက်ကောက်ဝဲအရွယ်စားလောက်လည်းအနည်းဆုံးရှိနွယ်ရှင်ကလည်းတားကောင်ကိုဖမ်းပြီးတော့သူတို့အမြင့်ဆုံထဲကိုထည့်ပြီးအသွေးအသားနဲ့အစာတွေကိုချက်ကြတာအဲ့ဒါကြောင့်ငါတို့ဆော့ဆော့ကတွေ့တာနွယ်ရှင်မဟုတ်တာတော့သိကြတယ်ကဲအောင်ဖေးရအိတ်ကြရအောင်ကွာကျွန်တော်ကလည်းဆောင်းပါးလေးကိုခြုံပြီးတော့ကျိုးဖို့အိတ်ကိုခေါင်းအုပ်လုပ်ပြီးဘာမှမတွေးတော့ပဲအိတ်ဆက်လိုက်တာပေါ့မနက်ခင်း၄နာရီလောက်ဟိုတောင်ဒီတောင်စီကနေအပြိုင်ဆိုင်တွန်ကြတဲ့တောကျက်များကြောင့်လေမိုးလင်းတဲ့အထိတွန်နေကြတာလေမိုးလင်းလာတဲ့ကျွန်တော်တို့ကလည်းလင်းစင်အောက်ကိုဆင်းရေနှဲငယ်ရှိသေးတဲ့ဆန်းကြောင်တစ်ခုနီးကိုတောက်ပြီးမျက်နှာတက်တော့လိုက်ကြတယ်။ဝါကြီးတော်များနဲ့လည်းရေနှဲကိုကြိုးချက်ပြုတ်ရန်နဲ့ရေကိုသေးလာကြတာပေါ့။အကွေးဖို့လေအထူးဆန်းမယ်ဗျာလာကြည့်ပါဦး။ဩဘာတွေများထူးဆန်းတာတွေ့လို့လေအောင်ဖေရဲ့။အောင်ဖေကလည်းညာထူးဆန်းတဲ့အကောင်ကြီးသွေးဆုပ်ခံထားတဲ့တောဝက်နီးကိုတောက်ကြည့်တာပေါ့။ကျွန်တော်တို့ခေါ်တော့လေကျွန်တော်တို့ကလည်းတောဝက်ကိုကြည့်ရင်အတော့မဲလုံးကလည်းနောက်ကနေလိုက်ခဲ့။အထီးမှတွေ့လား။သွေးဆုပ်ထားတဲ့အပေါက်ဗျာ။ကြည့်ရတာသူ့လက်ကနွယ်ရှင်လိုကျိုးမျိုးနဲ့အဲ့ဒီအပေါက်ကနေကိုရင်းလေးကိုထုတ်ထက်တကုံလုံးကသွေးတွေကိုဆုပ်ယူသွားပုံရတယ်ဟာအောင်ဖီပြောတာဟုတ်လို့တယ်ကိုကြီးဖို့ဒီအဲစေးထိုးအဲ့လိုမျိုးသွေးတွေကိုဆုပ်ယူသွားပုံရတယ်ကျွန်တော်ပြမယ်ကြည့်အဲတော့ဝက်ရဲ့ကိုရင်းမှာသွေးတောင်မရှိတော့ဘူးဗျအသားတွေကလည်းဖြူပဲဖြူရောဖြစ်နေတာတွေ့လားတော့ဝက်ရဲ့ဂုံးစင်မှာလက်တညိုးကအပေါက်တစ်ခုရှိတယ်လေမဲလုံးကလည်းဝက်ရဲ့ဝမ်းပိုက်ကိုဓားနဲ့ခွဲလိုက်တော့အသားတွေကဖြူပဲဖြူရောရှိနေတာဟာဒီကောင်ကြီးကျွန်တော်တို့ကိုတွေ့မသွားတာကံကောင်းတယ်ပြောရမဟုတ်ရင်တော့ကျွန်တော်တို့ကိုသွေးဆုပ်ဖို့လုပ်ရင်အခက်သားဩမင်းကလည်းလက်မပါတာကြလို့ကွာဒီတိုင်းတော့သူသွေးဆုပ်တာငြိမ်ခံမလားကွာပြန်ချမှာပေါ့။အော်ကိုမဲလုံးကလည်းအလွယ်ပြောပြန်ပြီ။သူ့လက်ကຫນွေတွေကຫນွေရှင်နေဗျ။ဘလောက်ထိရှင်မန်းလဲမသိဘူး။နောက်ပြီးတော့တောဝက်လိုအာတန်တဲ့ကောင်လေးຫນွေကျိုးတစ်ချောင်းနဲ့တုတ်ပြီးဖမ်းသွားတာနော်။ဘလောက်ຫນွေကျိုးอ่ะများခိုင်လိမ့်မလဲ။ကဲကဲကဲ။မင်းတို့နေအောင်ငင်းခုံလုံနေတာတော်ကြတော့ကွာ။ချက်ပြုတ်ဖို့လုံကြတော့။စားတော့ပြီးတော့လဲတားကောင်ရှာထွက်မယ်။တာဝါနဲ့မဲလုံးစကားပြောနေတာကိုတားလိုက်ပြီးတော့ထမင်းချက်ရန်ခိုင်းလိုက်တာပေါ့။အဲဂျီသားကြောင့်မိခင်နဲ့ထမင်းပူကိုလည်းရင်းနှီးချက်နဲ့မျှော့ချရင်နဲ့မနက်စာစားတော့ပြီးတဲ့ခါကျွန်တော်တို့သုံးယောက်ကလည်းတောကွယ်များပြေးထွက်သွားရဘက်ကိုထွက်ခွာလာခဲ့
ကျွန်တော်တို့ကလည်းဝါပင်များထူထပ်စွာပေါက်နေတဲ့တောင်ရင်းတောင်နာကိုရောက်ရှိလာခဲ့ပါတယ်။ကျွန်တော်တို့ရောက်ရှိတဲ့နေရာမှာလည်းမြင်းမမဆောက်တဲ့တောင်ကပတ်ရံအောင်ဖေကလည်းလူငယ်ပြီးပြီးဝါပင်များကိုဟိုဆွဲဒီဆွဲနဲ့ကပတ်ရံမဟုတ်တွေ့ကက်သွားတာပေါ့။ကျွန်တော်နဲ့မဲလုံးကလည်းအောင်ဖေနောက်ကနေတဖြည်းဖြည်းလိုက်ခဲ့တောင်ထိပ်ကိုရောက်တော့လည်းခဏတစ်ဖြုတ်နားကြတာပေါ့။ကျွန်တော်ကလည်းတောင်ထိပ်ပေါ်မှာရရင်နဲ့ခဏနေတစ်ဖက်တောင်ကပတ်ရံကိုကြည့်လိုက်ပြီးရင်းထဲမှာလည်းထိတ်ခနဲကုံသွားတယ်။ဆိုင်တအုပ်ကတော့တစ်ဖက်တောင်ကပတ်ရံမှာဝါရွက်များကိုစားရင်နဲ့တောင်ပေါ်တက်နေကြတာကိုလည်းမတော်တဆတွေ့ရတာကြောင့်ခံမန်းကြီးကလည်းငါးကောင်ခန့်ရှိလိမ့်မယ်။ဟေးလာကြည့်ကြကွာ။ဟိုတောင်ကပင်ရံပေါ်မှာစိုင်းတအုပ်ရှိအမြန်လိုက်ကြရအောင်ကွာကျွန်တော်ကလည်းမဲလုံးနဲ့အောင်ဖေကိုစိုင်းရှိရနေရာကိုလည်းညွှန်ပြပြီးတော့နှစ်ယောက်သားကလည်းမျက်နှာဝင်းလက်သွားတာပေါ့ကျွန်တော်ကလည်းတစ်ဖက်တောင်ကျောကစိုင်းအုပ်ရှိရာကိုအလွယ်တကူမရောက်သေးပဲနဲ့အဲမတ်ဆောက်ရဲ့တောင်ကနေပြန်ဆင်းရအောင်ပါဖြစ်တဲ့အပြင်တစ်ဖက်တောင်ကျောကိုရောက်ရင်လည်းရှုံမြောင်တစ်ခုကိုဖြတ်ကျော်အောင်ပါကျွန်တော်ကလည်းတောင်ဆင်းမှာတော့သတိထားပြီးဆင်းရတယ်လေတောင်တက်ကပင်မန်းတလို့အဆင်းရလည်းမလွယ်ကူခြေချော်သွားရင်လည်းအနာတရဖြစ်နိုင်တယ်ဒူးအားကိုလည်းအဓိကထိမ့်ပြီးတော့ဟိုပင်ဆွဲဒီပင်ဆွဲနဲ့ဆင်းပြီးတော့သွားရတာတောင်အောင်ရောက်တဲ့ခါမှာတော့ရှုံမြောင်ကိုဖက်ပြီးတော့တစ်ဖက်တောင်ကျောပေါ်စတဲ့တာပေါ့ဆိုင်အုပ်ကိုတော့မတွေ့ရတော့ကျွန်တော်ကလည်းဆိုင်အုပ်ခြေရများကိုခြေရခံပြီးတော့လည်းတောင်ပေါ်တက်တယ်ဆိုင်အုပ်ကလည်းတောင်ကျောတိုင်းသွားနေတဲ့ခြေရများကိုတွေ့ရတာပေါ့အဲခြေရအတိုင်းဆက်လိုက်ခဲ့တော့လည်းတစ်ဖက်တောင်ကျောကနေဆင်းသွားကြောင်တွေ့ရတစ်ဖက်တောင်ကျောမှာလည်းဝါးများခပ်ပါပါတာတွေ့ရတယ်လीဆိုင်များစားတော့သွားတာလည်းမတွေ့ရအချင်းကလည်းဆယ်နာရီခန့်ရှိလာပြီဖြစ်တာကြောင်ခြေရအတိုင်းဆက်လိုက်ရင်လည်းကျွန်တော်ကလည်းစိတ်မောသွားရိုးကြောင်တစ်ခုရှိရမှာတော့ဆိုင်အုပ်ကလည်းရေးတော့ပြီးတော့နေလေအပူရှောင်တင်းရန်တနေရာကိုသွားကြမယ်သိလိုက်ချောင်းကိုဖြတ်ပြီးတော့တစ်ဖက်ကမ်းမှာလည်းခြေရအစ်ထက်ရှာနားခိုးမဲ့နေရာမှာလဲရန်သူများမရေးမိစေရန်ခြေရဖြောက်ထားတတ်တဲ့အတွက်လဲဆိုင်းများနားခိုးမဲ့နေရာကိုလဲရှာဖွေးရတာမလွယ်ဘူးနေအေးတဲ့ချိန်မှသာအစာပြန်ရှာထွက်မှကြောက်နေထိုအစာနေအေးတဲ့ချိန်မှသာအစာပြန်ထွက်စားမိဖြစ်ရမှာတော့ထိုအချိန်ကလဲအစာစားတဲ့လှုပ်ရှားတဲ့ကိုနားထောင်ပြီးဆိုင်းကိုရှာဖွေးရတာအဆင်ပြေတယ်ကျွန်တော်ကလဲချောင်းတစ်ဖက်ကိုကူးသွားပြီးတော့ရေအားလဲခါထီနေကြောင်တွေ့ရတယ်လေရေအားကြီးစိမ့်နေပြီးတော့ကန်းဆက်ပြီးရေတိမ်ရနေရာဒူးစေးတော်နေရာမှာလဲရေအောက်ကကြောက်စစ်ခဲများကိုမြင်တွေ့ရတယ်ကူးခတ်သွားလာနေတဲ့ငါးလေးများလဲတွေ့ရတာပေါ့ကဲချက်ပြုတ်ဖို့လောက်ကြကွာဒီနေ့ဒီမှာပဲစခန်းချ။ဟောဆိုင်နေတော့ကိုဆက်မလိုက်တော့ဘူးလားကိုကြီး။ဩညနေအစာထွက်စားချိန်လောက်မှမိအောင်လိုက်ကြတာပေါ့ကွာ။ညနေပိုင်းကျလည်းဒီကောင်လေးအစာအုပ်မဲစားပြီးတော့တိတ်လည်းမသွားတော့ဘူး။အဲအခုကသွားရင်လာရင်စားနေကြတာကွာ။အဲ့ဒီချိန်မှပဲချောင်းပြေရမယ်ဟိ။ကျွန်တော်ကလည်းမဲလုံးမေးကိုပြန်ဖြေနေတဲ့ဝေစားများချွတ်ဘောင်းမီတိုနဲ့ရေချွေးရံတွဲလဲစမ်းချောင်းတွင်းနဲ့ကိုဆင်းလိုက်တာပေါ့။စမ်းချောင်းတစ်ချောင်းနဲ့ရေစီးအတိုင်းမျောချိုင်နေတဲ့ဆိုင်အုပ်တက်သွားတဲ့နေရာကိုရှာလိုက်တယ်။ဆိုင်အုပ်ကလည်းရေထဲကိုဆင်းနေတဲ့တော်တော်ဝင်နေရဝေးဝေးမှထိလဲခြေရောင်မတွေ့ရတာကြောင့်ကျွန်တော်ကလည်းအံ့ဩနေရတယ်ကျွန်တော်ကလည်းကမ်းပေါ်ပြန်တက်ပြီးတော့ကမ်းစက်တစ်ချက်ကိုလိုက်ကြည့်တော့အချိန်တော်ကြာမှပဲ။ဆိုင်များရဲ့ပါနဲ့ဆော်ခြေရဖြောက်ပုံတိလိုက်တယ်။ဆိုင်များကလည်းချောင်းအတိုင်းကိုစုံစင်းလာပြီးတော့ကမ်းစက်ကနေကြောက်လုံးချောချောများထူထပ်တဲ့နေရာကိုရောက်တော့လေကမ်းပေါ်ကိုတက်ကြ။အဲကြောက်ခဲရှိနေတာကြောင့်လည်းခြေရမပေါ်ဘဲနဲ့တောတွင်းထဲကိုဝင်သွားကြခြင်းဖြစ်တယ်။တောဆက်နေရာကိုစစ်ဆေးကြည့်မှပဲမြေပင်အပင်ငယ်များကလည်းဖိနှင်းခံရတာကြောင့်လေပြီးပြားနေတာတွေ့ရတယ်။ဆိုင်ခြေရကိုကျွန်တော်ကလည်းတွေ့ရပြီလေ။ကျွန်တော်ကလည်းဆိုင်ခြေရကိုတွေ့ရတာမဟုတ်လို့ရေဆန်ကိုဆန်ကူးရင်းနဲ့အပေါ်ကိုဆန်တက်ကူးလာခဲ့။ဒီကူလာရတာကြောင့်လေအကျောချင်းများကလည်းပြည့်ရော့သွားပြီးတော့လူကလည်းလန်းဆန်းသွားတယ်လေကျွန်တော်စကန်းချရနေရာကိုရောက်တော့လေမဲလုံးနဲ့အောင်ဖေတို့ကလည်းချောင်းကန်းဆက်ချုံတွေအောက်ကနေပဇွန်ဖမ်းနေကြတာတွေ့ရတယ်တစ်ဆယ်သားရှစ်ချက်သားခန့်ရှိတယ်ပဇွန်တုပ်၄၃လေးကောင်ကိုလည်းကမ်းမော်မှာတွေ့ရတယ်လေကျွန်တော်ကလည်းကမ်းမော်တို့ဝယ်စားများလဲလှယ်ပြီးတော့မဲလုံးနဲ့အောင်ဖေကိုရေးမြန်ချိုးရံပြောထမင်းနဲ့အသားကင်ကလည်းကြက်နေပြီဖြစ်တယ်လေမဲလုံးနဲ့အောင်ဖေရလာတဲ့ပဇွန်တုပ်များကိုလည်းမီးဖုတ်ပြီးအခွန်ချွတ်နေကြမြို့သီးကြောက်ကူများကိုလည်းမီးကင်နေကြတယ်လေပြီးတော့လေပဇွန်မီးဖုတ်ကြီးသားမီးကင်နဲ့မြုပ်သီးကြောင့်မိခင်ကိုလည်းစားလေးနဲ့တို့ပြီးတော့ထမင်းစားတောက်လိုက်ကြတယ်။စားတောက်ပြီးတော့လည်းကျွန်တော်ကတရေတမောင်အိတ်တာပေါ့။မဲလုံးကအမဲပြည့်ရန်ပြောတော့လည်းဆိုင်အုပ်နဲ့နီးကပ်နေတာမို့လို့တခြားသားကောင်များမပြည့်ရန်တာ။ကျွန်တော်ကလည်းတရေနိုးတဲ့ခါမှတော့ထုတ်ပိုးများသိမ်းစီးပြီးတော့ပျောက်နောက်ကိုလိုက်ရန်အတွက်လည်းပြင်ဆင်ရတာပေါ့။ပျောင်ချီရများကလည်းရွက်ကြွေတော်များကိုကြော်ဖြတ်သွားတာတွေ့ရတယ်။တဏှာခန့်သွားတဲ့အထိလည်းအဲဝါတော့ရွက်စင်းတော်များကိုလည်းမတွေ့ရသေးဘူးလေ။အဲပျောင်များကလည်းစားရှိမဲ့နေရာကိုမရက်မနာသွားကြဟန်တူးတယ်။အခုလိုနှွေကာလမှလည်းဝါနဲ့ဝါချုံပေါ်တဲ့နေရာများကိုသွားကြဟန်တူတာပေါ့ကျွန်တော်ကလည်းနောက်ထပ်ဝါတော်တစ်ထုကိုရောက်ရှိပြန်တယ်ကြီးမားလာတဲ့တောင်ကြီးတစ်တောင်လုံးကလည်းအစ်ပင်များနဲ့ဂျိုကြားပေါက်လျက်ရှိပြီးနေရာအနှံ့ကလည်းဝါများပေါက်နေတာကျွန်တော်ကလည်းအခုဝါတော်မှာတော့ဆိုင်များကလည်းခိုးအောင်နေနိုင်ကြောင်းကိုလည်းတွေးမိတာပေါ့အခြေရများကလည်းတောင်ပေါ်ကိုဆိုင်များတက်သွားကြောင်းညွှန်ပြတယ်ကျွန်တော်ကလည်းကြီးလိုက်ရင်နိုင်တဲ့နေကင်း2နာရီခန့်ရှိနေပြီဖြစ်တော့ကြောင်းလေ2နာရီခွဲ3နာရီလောက်အနေထားမှာတော့အနေငယ်အီတော့မှဆိုင်များကလည်းအစာထွက်ပြီးတော့စားတတ်ကြရမှာကျွန်တော်ကလည်းတောင်ကြီးကနေတိတ်ဆိတ်စွာနဲ့အခြေအနေကိုစောင့်နေမိတာပေါ့အကြိမ်ပြေတောင်မို့ရန်သက်တက်သွားရင်လေလှည့်စားထားတဲ့ဆိုင်ချီရာကြောင့်လေကျွန်ုပ်တို့ကဆိုင်ဝင်မမြင်ခင်မှာဆိုင်ရကျွန်ုပ်တို့မြင်သွားနိုင်တယ်ထို့တော့လေတောင်အောင်မှာပဲငိမ့်သက်စွာထိုင်ပြီးတော့အချိန်နေစောင့်ကြည့်ကျွန်ုပ်ကလည်းထုတ်ပိုးနဲ့ရန်ဖေကိုလည်းအောင်ဖေနဲ့မဲလုံးလက်ကိုအပ်လိုက်တာပေါ့အဲတူမီနဲ့ရန်အိတ်ကိုလည်းကျွန်ုပ်ယူလိုက်ဆိုင်ဝင်ပြစ်ခတ်ရမှာလဲရန်များများဆက်ပြီးတော့လေတစ်ချက်သေးကိစ္စတုံပြစ်ခတ်လို့သောကြောင့်ဖြစ်ပါတယ်တစ်ချက်သေးနဲ့မသိရင်လေခြေဦးတက်ရပြီးသွားနိုင်တယ်လို့လူကိုလည်းရန်ပြုတ်နိုင်တယ်သုံးနာရီခန့်ထိလေတောင်အောင်မှာစောင့်ဆိုင်နေပြီးတော့မြည်သည့်အတန်မှာလည်းမကြားရတဲ့ခါမှာတော့ကျွန်ုပ်စိတ်ထဲမှာလည်းတန်တရာဝင်လာခဲ့တကယ်ဆိုနေအေးတဲ့အချိန်မှာဆိုင်များကလည်းအစာရှာထွက်စားတတ်သည့်ဖြစ်ရမှာတော့လှုပ်ရှားတဲ့မကြတဲ့အတွက်လည်းနားလေရခတ်နေတာပေါ့ကျွန်တော်ကလည်းစိတ်မရှိတော့မင်းနဲ့ရန်အိတ်ကိုလွှဲတနက်ကိုယူပြီးတော့လည်းဆိုင်ချီရအတိုင်းချီရခံလိုက်တော့လေ
Sang mia le dong ko ba yan tain pat twa daw twei ya de. Chano ka le chi ya mia tain set daw daw tacha ta pat taw auk ko ba ko hle ji ya ma do. Chano ye twa chet mu ga le mhaung yin chang tadi pyu mi de le. Wa taw ye tacha ta pat taw auk ma le taw nga pyo kin yi shi ya wo le twei lite. Chano ka le taw auk ko sin. Taw nga pyo kin ne win daw daw le sang chi ya mia that twei de le. Sang mia ga le wa daw twei ne ma na ba ne nga pyo kin ma na man wo le khu ma ti. Chano ka le chain dai ma shi daw. Aku ma le 3 na yi khwe kan shi ni bi phit da chang le. Yu ma daw twei ma ti yi wa yin chang. Ni saung ne twei le amhaung du win yauk la bi nya yauk da myan ne twei. अचे मी सैन ओले पिखन्ये लोअट नौका लाइला रे मेलोंने आंफे ओले ङब्योगिन असत मा यांना खाइ बिरोले ङब्योगिन ट्विने ओ ली औक का नि विनगे तो ङब्यो बे म्या आले योमा डोरे निया अन्ह पाव याक निजिन फिबि तो ङब्यो ती म्या ये असि म्या आले सि निला चांग फिबारे ए ऐ ङब्यो बे म्या आले अपिन पाव को ख्वे स्वत बिरो म्यो बवा जिन चांग ले तो ङब्यो बे यारो असि या नि अपिन पाव छिन ए तो ङब्यो ती मे ला सा दत दे ङ्ह शि म्या म्या रो ये मसिन ठौलुन मु आ नि तसि ङब्यो से म्या आले योमा डो नन ओ ब्यान्न बिरो पाव याक नि जा दा ले चनो का ले टोंग ब्यो गिन अट्विन ने ओ अटान जा विन बी दे औ मा रो ले औ का नि ना स्वन जी रो ङबे नि ये लौ शा तन ङब्यो बे नि ये लौ शा तन ङब्यो ये सौ फ्ये तन म्या ओ ले खलन लन सिया जा चनो का ले ले मि म्या अय का नि टाइ नि दा ती यान ले प्या मों म्या ओ अपो ओ म्याव जी दो ले ले औ का नि अटान जा आ य छे तन लोन लोन ने कट ला के दा पो जा रे तन म्या ले ति फी फी नी ला बी चनो का ले सांग जाव थाई ए टू मी तने अट्विन ने ओ ले यान ओ लो अत ती म्या ओ ठे त्विन पि खै यान अतिन फी यान पिन सिन था लाइ दे ले टोगे मों जों याई म्या ये छों नौ क्वे या नि अटान जा या जी लाइ दो ले တော့ငါပြောရဲ့များကိုပါဇက်နဲ့ဆွဲချပြီးတော့အလဲကျိုးသွားတဲ့ငါပြောရဲ့ဖက်များကိုဖဲစားနေတဲ့ဆိုင်များကိုလည်းတွေ့လိုက်တယ်။ဆိုင်များကလည်းနေရခွဲပြီးတော့ငါပြောရဲ့များစားတော့နေကြတာ။ဆိုင်အုပ်မားကလည်းအမလေးကောင်အထီးတကောင်ဖြစ်တယ်။နီညိုရောင်အမွေးအမြင်ရှိပြီးတယ်ပြီးတော့လည်းတချို့ဆိုင်များကလည်းအနက်ရောင်ရှိကြတယ်။ထိုရောင်နှမျိုးကလွဲပြီးတော့တခြားရောင်မရှိဘူးလေ။ဆိုင်အထီးကလည်းအစာဟုတ်ဒီပတ်ဒီမစား။ဆိုင်မများထံကိုသွားပြီးတော့ချစ်ချင်းတင်ငေးတာများပေါ်ပြနေတာပေါ့။အဲကျွန်တော်ရောက်နေတဲ့နေရာကလည်းပြစ်ကွင်းကောင်းမဲ့ဆိုင်မတကောင်ကိုလည်းချိန်ရွယ်ထားလိုက်တယ်။ပေးတိုင်းနေထားမလို့လဲပြည်ကွင်းကလည်းမကောင်းတာကြောင့်စိတ်ရှည်လက်ရှည်နဲ့ပြည်ကွင်းကောင်းအောင်ဆောင်ရတာပေါ့ခဏကြာတော့လဲဆိုင်မကလည်းကျွန်ုပ်ဘက်ကိုလှည့်လာပြီးတော့ပေါင်ရင်းခန့်အမြင့်ရှိတဲ့တောင်းငပြောပင်လေးကနေငပြောရွက်နူများကိုစားနေတာရှေ့လက်ပြင်ကြားနေရလဲထင်ရှားစွာပေါ်လာတဲ့ခဏမှာအသက်ကိုအောင့်ပြီးတော့တနမောင်းကိုလည်းလက်ညှိုးနဲ့ဆွဲညစ်ပြီးပြစ်လိုက်တာပေါ့ကျေလောင်လာတဲ့တူမီတနတန်ထွက်ပေါ်လာခြင်းနဲ့အတူတူသေကွင်းသေကွက်ကိုထိမှန်နေဆိုင်ကြီးကလည်းဘိုင်းကနေပြစ်ကြတခြားဆိုင်များကလည်းခြေဦးတရားကိုကြောက်လန့်နေကြတဲ့ပြေးတာပေါ့အဲတောင်းငပြောပင်များကိုလည်းချိန်နဲ့ဝင်တိုက်တော်တုံးမုန်းနဲ့စူညံနေရန်မြမြထည့်ပြရတဲ့အတွက်လည်းတူမီတနတ်တန်လည်းကြေလောင်သွားတော့ကျွန်ုပ်နားနှစ်ဖက်လည်းဥသွားတာပေါ့မဲလုံးနဲ့အောင်ဖီကလည်းထုတ်ပိုးများကိုထားခဲ့ပြီးတော့လင်းမြန်စွာနဲ့ကျွန်ုပ်နားကိုရောက်လာခဲ့လဲကြနေတဲ့ဆိုင်ဝန်ကြည့်ပြီးတော့လည်းဝမ်းသာအားရဖြစ်ကြတာပေါ့မဲလုံးကလည်းတမျောင်းကိုကိုင်းလဲကြနေတဲ့ဆိုင်ရင်ကြီးကိုပြေးသွားပြီးတော့ခြေထောက်တထောက်ကျိုးကိုလည်းဖျက်လိုက်တယ်အကယ်၍သားကောင်များတောဝင်မကောင်းဆိုးဝါးဝင်ပူးခြင်းပြီးရင်လည်းသွားပြီးတော့ထပြေးခြင်းများမလုပ်အောင်လည်းကြိုတင်ပြုလုပ်ထားတာပေါ့ဟာတေကွင်းတေကွက်နေရကွက်တီပဲကိုကြီးဖို့တည်းဟာမဲလုံးကလည်းရှေ့လက်ပြင်ကျတနတ်တန်ရောင်ကိုကြည့်ပြီးပြောလိုက်တယ်လေဟိုတခြားကောင်လေးနောက်ကိုဆက်လိုက်အောင်မလားကိုကြီးဖိုးတီဟာဆိုင်နေလန့်ပြင်းတောင်၄၅တောင်ကြော်ပြီးတော့ပြေးတာအောင်ဖေကြီးနောက်ပြီးတော့လန့်နေကြတော့လဲပဝင်းချင်ကိုမျက်ခြေမပြတ်တမ်းသတိထားနေကြတလာနီးပါးလောက်တော့ပြစ်ထားတဲ့ပြောင်းအုံနောက်ကိုထပ်ပြစ်ဖို့ကလည်းခွင့်ရင်းမလွဲဘူးကွာကဲမမောင်ခင်တော့ဆိုင်ကိုဖြတ်ကြရအောင်ဟေးအောင်ဖေမင်းကမီးပုံတစ်ပုံမွှေးကျက်စင်ဆောက်ဖို့လုပ်ကွာကျွန်ုပ်နဲ့မဲလုံးကလည်းဆိုင်ဖြတ်ရန်ပြင်ဆင်တာပေါ့အဲငါပြောရများကိုခုတ်ပြီးတော့လဲဆိုင်ပေးမှာမဲလုံးကခင်ကျွန်ုပ်ကလည်းဓမြောင်ရှိကိုလဲအနီးနာကြောက်တလုံးပေါ်မှာမြည်နေအောင်တွေးပြီးတော့ဆိုင်ရဲ့အည်ပြားကိုဓမြောင်ကိုအသုံးပြုပြီးခွာလိုက်ပြည့်ရနောင်မှာတော့ဓမ္မထက်ထက်တချောင်းနဲ့လဲဝမ်းပိုက်ကိုခွဲဝမ်းနဲ့ကလေးစားတွေကိုဆွဲထုတ်ပြီးတော့ငပြောဘက်ပေါ်ပုံထားလိုက်မဲလုံးကလည်းပြည့်ရနေပြီးတော့ကျွန်ုပ်ကိုကူညီလောက်ကင်ပေးတာပေါ့အောင်ဖေကလည်းခြံထားခဲ့တဲ့အထုပ်များကိုလည်းနှစ်ခေါက်ခွဲပြီးတော့သွားတည်နေတာထင်းကြောင်များများရှာပြီးတော့လည်းမီးမွေးတယ်လေမီးရှင်ရတဲ့ခါမှာတော့ခုတ်ထားတဲ့တေဝါများနဲ့လည်းစိုင်သားကိုလည်းကြက်တိုက်ရန်ဆင်ဆောက်တယ်နေဝင်သွားတဲ့နေ့ပိုင်းနဲ့အမောင်တို့ကလည်းစတင်ဝင်ရောက်လာပြီလေအကူကြီးဘာတန်လေးဗျဒီဘက်ကိုလာနေတဲ့တဲ့ကိုင်းများကျိုးပဲ့တဲ့မြေကြီးကိုလည်းတဖုံဖုံနင်းလာတဲ့အတန်ကိုကြားရတာကြောင့်မဲလုံးနဲ့အောင်ဖေးကလည်းလှုပ်ရဆလှုပ်ကိုရက်တံပြီးအတန်ကိုနားဆွင့်ကြားရတဲ့အတန်များကလည်းကျွန်ုပ်တို့ရှိရဟုဥတီပီလာနေရလေအောင်ဖေးကလည်းတနက်ကိုကြည့်ဖြစ်ပြီးမဲလုံးကိုပေးလိုက်တယ်။သူကလည်းမဲလိုက်တဲ့မြောင်ကိုကင်ထားတယ်လေကျွန်ုပ်ကလည်းရိုင်းဖေးကိုကင်ရင်အသိရှိနေတာကျွန်ုပ်ကလည်းနှပူးစည်းစံမီးကိုတက်ခိုင်းပြီးတော့မီးဖွင့်ခိုင်းလိုက်တယ်ကြားရတဲ့အတန်များကလည်းကျွန်ုပ်တို့နဲ့ပေ40กว่าမှာရက်တံသွားတယ်လေကျွန်ုပ်တို့ကလည်းဓာမီးရောင်ကြောင်အတန်ရက်သွားရနေရကိုကြည့်ကြတော့လေမီးသည့်ရာမှာမတွေ့ရဘူးကျွန်ုပ်ကလည်းအရှိကိုနေငယ်တိုးသွားရမှာမဲလုံးကလည်းကျွန်ုပ်ဘေးကနေပါတယ်ယုတ်တဲ့အမောင်တင်းတွေကလေလှူရှားမှုတစ်ခုကိုတွေ့ရတယ်လို့ကျွန်တော်ခေါင်းတင်းထဲမှာလေအန်နီယိုကိုလည်းအချက်ပြီးခေါင်းလုံးတံများကလည်းစူညံသွားတာပေါ့ရိုင်းဖဲတနတ်တန်နဲ့မရှိမနှောင်းမှာတူမီတနတ်တန်ကလည်းထွက်ပေါ်လာခဲ့တယ်ကျွန်တော်ပြစ်လိုက်တဲ့ရာကိုလည်းမဲလုံးလည်းပြစ်လိုက်တာပေါ့ကျွန်တော်ကလည်းတနတ်နဲ့ပြစ်လိုက်တဲ့ရာကလည်းရင်းထိုးသွားတာတွေ့ရတယ်ရင်းထိုးသွားတဲ့ရာကိုကြည့်လိုက်တော့အံ့ဩသွားတယ်လေထိုးရာတော့လင်းစင်မှာကျွန်တော်တို့ညအိမ်တော့ဝက်တကောင်ကိုသွေးဆုပ်သွားတဲ့အကောင်ကြီးဖြစ်ပြီးတော့ခြုံတစ်ခုမှကွယ်နေခြင်းကြောင့်မမြင်ရခြင်းဖြစ်တယ်တနတ်ထီးတဲ့အခါမှာရင်းထိုးပြီးထွက်လာတာကိုမြင်ရတယ်လေသူစားနဲ့အကောင်ကြီးရဲ့လက်နှစ်ဖက်ကနွယ်ရိုးများလည်းရုတ်တရက်ရှည်လာပြီးတော့ကျွန်ုပ်ရဲ့ခြေထောက်နှစ်ဖက်ကိုရစ်ပတ်ပြီးအချိန်နဲ့ဆွဲခေါ်တော့တော့လေကျွန်ုပ်ကလည်းအဲခြေပြစ်ပြီးတော့နောက်ပြန်လဲနာကျင်သွားရတာပေါ့ဟာကိုကြီးဟကုန်းကိုမဲလုံးလှုပ်ပါအောင်ပြကိုကြီးဖိုးတွေကိုဆွဲသွားပြီမဲလုံးကလည်းလမ်းကြောင်းနေအာမေရိကန်ပေါ့အောင်ဖေးကလည်းလမ်းကြောင်းအော်ဟစ်က
Jenuh kalau nwe jauh cerau gue iba biro, asalnya kahannya ni amat ribu yang lagi. Nisa ya, amaraku le lay soi lay do, bina tinggu tu semi labo. Tena kalau lejar ni amat cengi kebi pide, agak iu tena dah siin lebi kui mata uli. Tena tanya zat aja lele, melawan le jenuh jang ni le tena gue kau yubi, cikung ne ti lagi da. Jenuh ya cerau depan gue batar le, nwe jauh mian le biro do biro, nwe jauh mian le, melawan ya kahana gue siin le luai do le melawan le luai tuai. Anina tebe ne bene kau ti biro le luai biang cah malaro. Tiri le memi do hantu bari. Jenuh kalau cerau depan lo doa jauh, nengeh lo saya luai gue doa le. Kaja doa itu mian le ta iya ni sweat hobi. Kain hara le gue le tengok doa ni piu. Nwe jauh li piu biro nwe jauh le tanu piu di la alam malapo. Oke gua. Jauh ini le ang piu le kuma tiri wen lari le. Ata aku biro anima cah hara tama ubi gak. Jenuh gue jepan ni le nwe jauh piu dapo. Ang piu le jepan yang jauzan ni le nwe jauh ne sih ne biro biro ang piu yaite le dole. Ang piu dia gue le biro ni iya ni macanai. Lunirin nwe jauh le jenuh ya gue jepan biro jenuh ya gue apa miao de. Nwe jauh miao le terlengi jepan biro tu ya jepan nau sui lari le. Jenuh de gue lawan le nwe jauh miao ne jepan sihat lu lu sya jung kaya maya. Tuhan ne kong iya le sihat le tu besar gue halai do besar dua ni ani. Ani yang tani le sya itu tua lah. Tuhan le abiamu pene lunirin abia le cion ni. Jenuh kalle china doa bo sya abia u tuh isu me gue dua ni u tuh te biro le tuh isu me tiya. Jenuh kalle majaga ma tuh isu doa me you tuh biro jang le sih di hui ni. Sya iya le jenuh ye lebih nau ati ya zuwe tu ke labi. Muihau ke tu bapian chang biro le jenuh lebih nau tuh tuh ni lauche. Jauh dia melu ale man tuh bi odan jah biro tuh isu de sya iu le. Pasal ni na ni ke biro dah ne pain pelai. Sya le tiga ne biro aku biu jah doa. Tuhan ne kong iya le sya biro doa ne tuh iu tuh ni nau ku suk doa bi. Nwe jauh mian jepa kahane jenuh kalle nwe mian biro aku sih ne biu jah labo. Tuhan ne kong iya le diu le ne nau ku suk sen mitoh ni jula le jinan si pelian tepat. Miro lepas kain thare angpi yau labi lo ina di pelin hole tuhan ne kong iya jenba ku, ni ke si ne bi bagui lo pelin ale kui ji, pelin dua ne ina di mian le tuhan ne kong iya bagui ni aku si jatuh labo, angpi ale masai me doa tu le caya miao ni le tenjau ne adi kong iyo bi bagdo, miao sui lang doa bi lo tuhan ne kong iya le tua biyan juzah do le, miao jema tu ku le tua de si mian le kenyang zilo miao lu le si mian pih, tu si ne tu miao zilo pih bi lo leja, tu lo miao sui lang ni si labo, jenuh do doa kalle miao sui ni le kong iyo jeji ni mi. Nampaknya tujuan awal ni, adik kau ni ya, orang mah biu le. Ha, kan kau lom mesti lah gua, melom siap siap dah, mian lupa. Melom dari mana tu awi cina gua, melom ni awal lom na dua jadi lah. Ha, tapi ni yang mian luar le, yudi ada kau lom na kau ni ya, mubir, tak mian ubi. Ane baru na lapau gua ya, macam mana betul lom kan kau ni biu apa? Ajaran le tanya jima lom mian bau. Tanya di kau ni ya, bah kau ni le gua. Melom ni awal pial le turun, mana dua le jauh biu ini ni awal pial le tujuan ni kau ni ya, bah kau ni pial le mian lapau. Ajaran kau le tujuan ni kau ni ya le. มีดีกองพี่นายยังเปลี่ยนเปลี่ยนแล้วด้วยนี่มีดตีที่ชายอยู่ยาเร่พี่มียาตัวเล่นนี่สักขั้นแม่เนี่ยพี่เอาเลยด้วยจีลาปอที่รู้ก็ที่ทุจริตเนี่ยกองยาเลยเป็นเนี่ยเป็นยานี่พิซซ่าเปียงลาบีพี่ลาเลยทุจริตเนี่ยกองนั่งกองพี่นายเอ๊ะเปียงพิซซ่าเปียงลาเราหูละกูยเอาเดี๋ยวแม่ลงยี่ที่กองยี่ปงจันเลยเต็มเป็นเนี่ยเส้นดูเลยบ่งลงดีเลยจะขาดเลยมวยพี่กูเปียงเลยตัวละจะลงด้วยบุเลยแต่แม่ตีดคู่กับป้าจังแต่สีมวยเด็กกองพี
Jenuh dosa itu yau dah le sampai yang ni cuala le tuin yang jauh le yau la pun yau le kuah. Alang ni mal le jenuh gu tay mei juda dah le sampai jenuh gu pihon ni lo sampai tuin dia le jenuh tu kolong pih ni lo. Tuin yang jauh mulu ngau bobi lo pemu juda dah kuah. Jenuh kaman lah man lah lo masuk ni mau ni sejong kaman jadi pihon. Tujuan ni kau ni le milang jauh dah pihon lo biar macam ni milang jauh ni ni mal le si gu jida jangit. Jenuh dua le dua lebih kau di sana sampai selak kau te biar le jadi cium le mule ni tipi lo jala po.母亲呢，当面啊嘞，接着看嘛咯，大太阳，千家灯笼，一边，我表白看比较嘞，当面我千家灯笼呢，有拆，都要到嘞，三大家的庙有拆比较，全部变个了不？梅龙呢，昂皮啊嘞，土山呢，刚一讲，这两路表叔嘞也死你了，这两个嘞，土山庄呢，没有比较表，这边江庙嘞，啊，没有对呢，死你了不？这种像你啊，你一个电视，别个嘞，是哪里啊咯？啥也都没有，连个一大茬嘞，没收破地呢，对手这边说嘞，是哪里一边批罢了，看没？好的，脑袋来不露声，明早被搞的，咱俩有抽点电视，闭门说了，上面要看啥，哪些阿比家帮，看没？哪些阿比家家里不里的咩？阿龙来抽呗，记住点西瓜来，看没？